ရောပြီးတော့မှအကုန်လုံးကိုခံယူလို့မရအဲ့တော့ကျွန်တော်တို့ကတမန်တရားလို့ခံယူဖို့ဆိုရင်တမန်တရားဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုရင်ဖျားစံချိန်နဲ့သတ်မှတ်ထားတဲ့အမှန်လို့အဓိပ္ပာယ်ရတယ်နော်အဲ့တော့လူတွေပြောတဲ့အမှန်တရားဆိုတာရှိတယ်တမန်တရားဆိုတာတကယ်ပြောရင်ဖျားပြောတဲ့အမှန်ဆိုကျမ်းစာဖတ်တိုင်းလဲကိုကတမန်တရားကိုသိတယ်လို့ပြောလို့မရကျမ်းစာဒီတမန်တရားကိုသင်တာတော့မှန်တယ်ဒါပေမဲ့အဲ့ဒီထဲမှာဟလာဖျားကကျွန်တော်တို့ကိုနားလဲစေခြင်းနဲ့အတိတ်ဘယ်ကိုဝိညာဉ်တော်ကဖွင့်ပြခြင်းနဲ့ဟိုးရှေးကတမန်တော်တွေတန်ရှင်းသူတွေကဆိုလိုတဲ့အရာကိုကျွန်တော်တို့ကတည်တည်ချာချာနှလုံးသားဖွင့်ပြီးသင်ယူတဲ့အခါကျတော့မှဖျားပြောတဲ့အတိတ်ဘယ်ကိုကျွန်တော်နားလဲတာဖြစ်တယ်ဆိုတော့အရင်ဆုံးကျွန်တော်တို့ဒီအခြေခံကိုဆင်ခြင်ဖို့အတွက်ပေါ့နော်ဟေပြဲ၄စနစ်ကိုကျွန်တော်တို့စကြည့်အောင်ဒီနေ့ကျွန်တော်တန်ရှင်းသောဝိညာဉ်တော်နဲ့ပတ်သက်ပြီးပြောဖို့ပြင်ဆင်ထားတယ်ဒါပေမဲ့ဒါကိုမပြောခင်မှာကျွန်တော်ဒါလေးအခြေခံကိုကျွန်တော်အရင်ဆုံးကြည့်အောင်ဟေပြဲ၄စနစ်ဟေပြဲ၄ဟေပြဲ၄စနစ်ကဘာပြောလဲဆိုရင်ဖယားသခင်ရဲ့နှုတ်ကပတ်တရားတော်ဒီတဲ့အသက်ရှင်ခြင်းတကိုးနဲ့ပြုပြင်ခြင်းတန်လျက်တကားတို့ထက်ထတ်ခြင်းနှင့်ပြည့်စုံသည်ဖြစ်၍အသက်နှင့်စိတ်ဝိညာဉ်ကို၎င်းအယိုးအစစ်နှင့်ခြင်းစီကို၎င်းပိုင်းခြား၍ထုတ်ချင်းခွင့်တတ်၏စိတ်နှလုံးအကြံစီများကိုလည်းသိမြင်တတ်၏ဆိုတော့ဖျားစကားဆိုတာနော်ဒီမှာပြောတာဖျားရဲ့နှုတ်ထွက်စကားဆိုတာတဲ့အသက်လည်းရှင်တယ်တနည်းပြန် active alive and active လို့အဓိပ္ပာယ်ရတယ်အဲ့တော့အဓိပ္ပာယ်ကဖျားစကားဆိုတာကဟိုဒိတ်အောင်နေတဲ့ဟလာအတွေးခေါ်တခုမဟုတ်ဘူးဟိုရင်တော့ကပရောဖက်တွေကဟိုလွန်ခဲ့တဲ့နှစ်ပေါင်းများစွာတော့ကရေးခဲ့လို့နှစ်ပေါင်းထောင်ချီကြာနေတဲ့ဟလာဟိုဒိတ်အောင်နေတဲ့ခင်မမီတော့တဲ့အတွေးခေါ်တခုလို့ကျွန်တော်တို့ကပြောလို့မရဒီနေ့အထိအသက်ရှင်ပြီးတော့မှအလုတ်လုတ်နေတဲ့ဖခင်ရဲ့အကြံစီတွေဖြစ်တယ်ဒီနေ့အထိအသက်ရှင်ပြီးတော့မှအလုတ်လုတ်နေတဲ့ဖခင်ရဲ့ဟလာလှုပ်ဆောင်မှုတွေကျွန်တော်တို့အသက်တာထဲမှာခံစားဖို့အတွက်ဖခင်ညွန်ကြားတဲ့အရာဖြစ်တယ်ဆိုတော့အဲ့ဒီမှာ तू ကဘယ်လိုရေးထားလဲဆိုတော့တန်လက်တခါတို့ထက်ထက်တယ်လို့ရေးထားတယ်ဆိုတော့တန်လျက်ဆိုတဲ့အခါမှာသူကဓာပေါ့နော်တကယ်တော့ဓာမှာမှာသူကအင်္ဂလိပ်လို့ဆိုရင် two edged sword လို့သုံးတယ်နှစ်ဖက်ထက်တယ်နှစ်ဖက်မှာထက်two edged ဆိုနှစ်ဖက်စလုံးထက်တယ်အဲ့တော့အဓိပ္ပာယ်ကဘာလဲဆိုတော့နံပါတ်1ကကျွန်တော်တို့နှုတ်ကပတ်တော်ကိုအမှန်တကယ်ဝေငှပြီဆိုရင်အဲ့ဒီနှုတ်ကပတ်တော်ဆိုတဲ့ဓာကနားထောင်တဲ့သူရောပြောနေတဲ့သူကိုဘာလုပ်နေလဲဆိုရင်ခုံနေဟာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ခရိယန်တော်တော်များများဒါကိုမကြိုက်ဟာဆရာနှုတ်ကပတ်တော်ဓာတ်နဲ့လိုက်ခုံနေတယ်ကဲဘာကိုခုံလဲဆိုတော့ကျွန်တော်တို့စင်ကျင်ဖို့လိုတယ်အဲ့တော့နှုတ်ကပတ်တော်စစ်ကိုနားထောင်တဲ့သူပိုင်းခြားသိမြင်သွားတဲ့အရာရှိတယ်တဲ့အဲ့တော့အဲ့ဒါဘာလဲဆိုရင်အဲ့ဒီနှုတ်ကပတ်တော်ဓာတ်ကဒီလိုပိုင်းခြားပြီးတော့မှခုတ်လိုက်တဲ့အခါမှာပေါ့နော်ဒီမှာဓာတ်အနေနဲ့ခုတ်လိုက်တဲ့အခါမှာ तू ကဥပမာဆိုကြပါဆိုကျွန်တော်တို့ဓာတ်နဲ့ဘာဘဲခုတ်ခုတ်ပေါ့အဲ့ဒီအ ਨੇ ဆုံးတော့တစ်ချက်ခုတ်လိုက်ရင်ဘာဖြစ်သွားလဲဆိုရင်အဲ့ဒီခုတ်ခံရတဲ့အရာကခွဲ꿰သွားတယ်ပေါ့နော်နှစ်ချက်꿰သွားတယ်ဆိုတော့အဓိပ္ပာယ်ကဒီမှာဘာရေးထားလဲဆိုတော့အသက်နဲ့စိတ်ဝိညာဉ်အင်္ဂလိပ်လိုကတော့ spirit နော် spirit and soul ဆိုတော့ပုံနားလည်အောင်ပြောရရင်ဝိညာဉ်နဲ့စိတ်ကို꿰ပလိုက်တယ်ဆိုတော့နှုတ်ကပတ်တော်အစစ်ကိုနားထောင်တဲ့သူကသေးသေးချာချာခံယူတာနဲ့ဘာကို꿰꿰ပြပြသဘောပေါက်သွားလဲဆိုရင်ဒီအရာကဝိညာဉ်အစာလားဒီအရာကစိတ်အစာလားဆိုတာသဘောပေါက်သွားတယ်တိမြင်သွားတယ်အဲ့တော့ဒီဝိညာဉ်နဲ့စိတ်ကိုဘာဖြစ်သွားလဲဆိုရင်ပိုင်းခြားတိမြင်သွားတယ်ကဲကျွန်တော်အခုတရားဟောချက်နားထောင်ရင်ဝိညာဉ်အစာလို့ဝိညာဉ်အစာလို့ပြောကြတယ်ကြောင်မင်းမဲ့တရားဟောချက်အတိုင်းကဝိညာဉ်အစာဖြစ်နိုင်မလား။ဝိညာဉ်အစာနဲ့စိတ်အစာဆိုတာဘာကိုပြောရလဲ။အဲ့တော့လူတော်တော်များများကကျွန်တော်တို့တရားဟောချက်တခုနားထောင်ပြီးဆရာရဲ့အယံခွန်အားရတာပဲဆင်။နော်အယံခွန်အားရတာ။ကဲအဲ့ဒီအယံခွန်အားရတာပဲဆိုတဲ့အဓိပ္ပာယ်ကဘာကိုပြောတာလဲ။နားထောင်ရစိတ်ထဲမှာပဲဆိုကျေနပ်သွား။ဘာလို့ကိုကြိုက်တဲ့တရားဟောချက်မျိုးမို့လို့။နော်ကိုကြိုက်တဲ့တရားဟောချက်မျိုးမို့လို့စိတ်ချနေတော့တာကိုခရိယန်တော်တော်များများဘယ်လိုပြောကြလဲဆိုရင်ခွန်အားရတယ်လို့ပြောတယ်အကယ်၍များအဲ့ဒီတရားဟောချက်ကတကယ်ပဲဖျားစကားအစစ်ဖြစ်ပြီးတော့မှကိုကြိုက်တဲ့အရာတွေကိုထိပြီးဆိုရင်မျက်နှာပြက်ရောအဲ့တော့ဒီဆရာတွေကမေတ္တာမရှိဘူးဘာညာလှုပ်ရော
ဘာဖြစ်လို့လဲဆိုတော့ကိုယ်စိတ်ကမကျေနပ်တော့เนาะအဲ့တော့စိတ်ကျေနပ်မှုဆိုတာကခွန်အားရတာမဟုတ်အဲ့ဒါကိုအင်္ဂလိပ်လိုဆိုဆိုတော့ အခုကျွန်တော်ဟာတာကြည့်တယ်မလားဟာတာကြည့်ပြီးတော့မှအဲ့ဒီရည်တဲ့ဟာကိုဘယ်လောက်ဘယ်လောက်ကြာကြာပျော်ရွှင်မှုပေးလဲခဏပဲเนาะရည်တဲ့ခဏပေါ့เนาะအခုဆိုကြပါစို့ကျွန်တော်တို့ဟာတာရုပ်ရှင်ကြည့်မှာဟာတာရုပ်ရှင်ကြည့်ရဲ့ရည်ကြီးကြီးရည်ပြီးတော့အရန်ရည်ရလွန်ရင်သိရမလားရုပ်ရှင်ကြည့်တဲ့နေရာနေပြီးပြီးတော့မှနည်းနည်းပြောမဆုံးမတော့တော့တော့မှာเนาะကျွန်တော်တို့ဟာလာနိုင်တနိုင်နိုင်လော
know, Yamabima, oh, Kalaraku, you know, two Buddha, Arabales, or Hata Gari, Yoshin, Jaida. But do Yaya Yoshin, Jaila, Hata Gabe, Kacharo, by the Eddie Hata Gari, by the Galito, be my Yam about Muri Pilla, but so, Chalaro, Tala, Tura. Sasa Yay don't want a Haji Yara. I mean, no Jaro, a Golua, D Diamond Layera. เตียนมางางาป่วยอย่างกระซาฉะลูกนี้ปะเนาะปะสันย่างไล่ย้ายတော့หาตาเนี่ยถัดละไปปอรอๆนี่ผิดละไอ้คาจ่าแล้วลูกนี่ก็ไม่จีနိုင်เนาะยูตัวอ่ะเนาะสอไส้ขွန်อาสรว่าจาลายยูตัวเออโกก็โกไส้จินน่ะผู้เตียฮ้อแจ๋ติโกหน้าถองเนี่ยอัจฉินโกบาลุพูโหลได้สวยมาจองตีปิ๊ดมาเปลี่ยนโพโหลเลยเออโนก็บ่เนาะอสิกโกหน้าถองไล่ตาเนี่ยงาเยวิญญ์ ပါလို့အတ်တယ်ဆိုတာကိုတိသွားပြီးတော့မှဒါကကိုယ့်ဘဝအတွက်ကိုယ့်ရဲ့ရှေ့ရဲ့အတွက်ကိုယ့်ရဲ့အနာဂတ်အတွက်ကိုယ့်ရဲ့ထာဝရအတွက်အရေးကြီးတဲ့အရာဖြစ်ပါလားဆိုတာကိုပိုင်းပိုင်းခြားခြားသိသွားတယ်နောက်တစ်ခုကပါလဲဆိုတော့စိတ်အစာကဆော့ဆော့ပြောတယ်တည်ငါလို့ပြောတဲ့အခါမှာရုပ်ဝတ္ထုနဲ့ဆိုင်တဲ့အရာတွေလည်းပါတယ်ရုပ်ဝတ္ထုနဲ့ဆိုင်သောအရာကဘယ်လောက်ကြာကြာခံလဲဆို
ရှိရယဝိတုပြည့်နောက်ဆုံးကုန်ကုန်ပြန်ဒီခန္ဓာတော် expire date ရှိတယ်နော်အဲ့တော့ expire date ရှိတဲ့အရာနဲ့ပတ်သက်သမျှအရာအလုံးဟာကိုယ့်ရဲ့စိတ်ကိုခြေနှက်စေတယ်ခဏတာအဲ့တော့ expire date ရှိတဲ့အရာတွေအတွက်ဖြစ်တဲ့ခြေနှက်မှုကလည်းဘာရှိလဲ expire date ရှိတဲ့အရာအတွက်ဖြစ်လာတဲ့ခြေနှက်မှုဟာ expire date ရှိတယ်အဲ့တော့ date တော့အောင်ပြောမယ် expire hour ရှိတယ်အခုနားထောင်အရင်ချိန်နေတယ်ခဏနေကြတော့စိတ်ညစ်စရာဝင်လာတော့အဲ့ဒါပျောက်သွားဒါပေမဲ့ဝိညာဉ်အစာကြတော့အဲ့လိုမဟုတ်ဘူးဝိညာဉ်အစာကဝိညာဉ်ကိုဘာဖြစ်စေလဲဆိုရင်အားဖြစ်စေတယ်ဝိညာဉ်ကိုရှင်းလင်းစေတယ်ဝိညာဉ်ကိုရင့်ကျက်စေတယ်တရားဟောချက်နားထောင်ပြီးကိုကကလေးလိုပြုမှုနေသေးတယ်ဆိုရင်ဒီတရားဟောချက်ကိုခွန်အားရတယ်လို့ပြောပြီးကိုကကလေးလိုပြုမှုနေတယ်ဆိုရင်ကိုယ့်ရဲ့ခံယူတဲ့နှလုံးသားမှားရင်မှားရင်အဲ့ဒီခံယူတဲ့နှုတ်ကပတ်တော်ဆိုတဲ့တရားဟောချက်ကနှုတ်ကပတ်တော်အစစ်မဟုတ်လို့ပဲအဲ့တော့နှုတ်ကပတ်တော်အစစ်ကိုနားထောင်တဲ့သူကနားထောင်လိုက်တာနဲ့ဒီဟာကစိတ်အစာလားဝိညာဉ်အစာလားဘာဖြစ်သွားလဲခွဲတက်သွားတယ်နှုတ်ကပတ်တော်အစစ်နားထောင်တဲ့သူနဲ့နှုတ်ကပတ်တော်အစစ်ကိုနားမထောင်တဲ့သူအဲ့လိုကွာတယ်အဲ့တော့ဒီနေ့ခရိယံတော်တော်များများရဲ့ခွန်အားရတယ်ဆိုတော့ဘာလို့ကျွန်တော်ကနှစ်ပေါင်းများစွာကျွန်တော်နော်ဟိုတရားဟောခဲ့တယ်အဲ့တော့ကျွန်တော်ခွန်အားရတယ်လို့လာပြီးနှုတ်ဆက်တဲ့သူတွေလည်းမနေ့မနေ့ကြုံခဲ့ဘူးတယ်ဒါပေမဲ့သူတို့အသက်တာမပြောင်းလဲဘူးမပြောင်းလဲတော့ဘာဖြစ်သွားလဲဆိုတော့အော်သူတို့ကြိုက်တဲ့အရာကိုသူတို့ကြားရတဲ့အခါမှာသူတို့ပျော်တယ်ပျော်တော့အဲ့ဒါကိုခွန်အားရတယ်ဆိုပြီးတော့မှသူတို့ကလာပြောတာနောက်တော့သူများတွေခွန်အားရတယ်ပြောတိုင်းကျွန်တော်လည်းမယုံတော့သူများတွေခွန်အားရတာကိုကြည့်ပြီးတော့မှအဲ့ဒါမှကိုကအဲ့ဒါကိုသဘောကျပြီးတော့မှချိန်နဲ့နေလို့မရတော့ဆိုတော့ကိုကသူတို့အထဲကိုဝိညာဉ်အစာကိုရောက်အောင်ကြွေးသလားသူတို့ကဟောဝိညာဉ်အစာကိုတကယ်စားသလားဆိုတာကဘယ်ပုံမှာတတ်သိရှိလဲဆိုရင်သူတို့ရဲ့အတ္တတာဝိညာဉ်ခွန်အားတကယ်ဖြစ်သလားဝိညာဉ်ရေးရမှာရင့်ကျက်လာသလားဆိုတာကိုကြည့်ရတယ်ကဲကျွန်တော်မေးမယ်ရင့်ကျက်ခြင်းကိုဘာနဲ့ကြည့်ရလဲရင့်ကျက်ခြင်းကိုဘာနဲ့ကြည့်လဲလူတယောက်ရင့်ကျက်ခြင်းကိုဘာနဲ့ကြည့်လဲဟမ်တာဝန်ယူမှုနဲ့ကြည့်ရတယ်အခုဒီမှာမိဘတွေရှိတယ်လေကလေးတွေနဲ့မိဘတွေဆိုရင်ကလေးတွေကတာဝန်မယူတတ်ဘူးဒါပေမဲ့မိဘတွေကဘာလို့လဲအလိုလိုတာဝန်ရှိလို့မဟုတ်ဘူးတာဝန်ယူစိတ်ကဖြစ်လာနော်တာဝန်ယူစိတ်ကဖြစ်လာအဲ့တော့တာဝန်ယူစိတ်ဖြစ်လာခြင်းကဘာလဲဆိုရင်ရင့်ကျက်တဲ့လက္ခဏာတနည်းပြောရရင်သူ့အမှုရာကိုရှုမှတ်တက်လာတယ်
ကိုစိတ်ကျင်တဲ့ဖို့အသက်ရှင်ခြင်းတဲ့သူတပားကိုဘယ်လိုကူညီရမလဲဖေးမရမလဲသူတပားကိုဖျားရဲ့ကောင်းမြတ်ခြင်းကိုဘယ်လိုစီးဆင်းရမလဲဆိုတာကိုပို့ပြီးတော့မှစဉ်းစားလာပြီဆိုရင်အဲ့ဒါဗာလဲဝိညာဉ်ကြီးရရင့်ကျက်လာတဲ့လက္ခဏာဖြစ်တယ်အဲ့တော့ကျမ်းပိုက်တဲ့အလွတ်ရွတ်တတ်တာနဲ့ဒီလူကဝိညာဉ်ကြီးရရင့်ကျက်တယ်လို့ပြောလို့မရဘူးသူရဲ့အတ္တတာမှာကိုမှုရကိုရှုမှတ်ခ
winning kong ashi jin lakana ga ba le so yin winning ye ya ma so so lu be ta win yu bo twet tu ga ba lo le ta win ni go ba lo nai le so yin than ywet nai le lou saung nai a ma shi de tu ga tu go won pe lo ma ya di ni mya phaya a tong lo ma ya a ma shi de tu a ra sait chin na mu be sha de tu ga ba le so yin mi mi ko ko bo ho pyu daw tu phit da da mae win yin a sa ko sa de tu ga ja ro win yin ne ma a phit chin win yin ne ma pyu pyin chin ko khan ya de a twet သူရဲ့စိတ်ကျင်နှံ့မှုထက်သူတို့ဘာဖျားကောင်းမြတ်ခြင်းကိုခံစားဖို့စိတ်ကပိုပြီးအားကောင်းလာတယ်မေတ္တာစိတ်ကအားကောင်းလာတယ်ခွင့်လွှတ်ခြင်းစိတ်ကအားကောင်းလာတယ်သူတို့ဘာကိုဟလာဝိညာဉ်ကတည်းကရောက်စိတ်ခြင်းတဲ့စိတ်ကပိုပြီးအားကောင်းလာတယ်အဲ့ဒါရေးချက်ခြင်းလက္ခဏာပဲဘာဖြစ်လို့လဲသူ့အဲထဲမှာဝိညာဉ်အားရှိလာနောက်တစ်ခုကဘာလဲဆိုရင်ဝိညာဉ်အားရှိတဲ့သူကတိုက်ပွဲဝင်နိုင်တယ
matuzamu. Bawama keke jongares or matuzam. Daga, general jiji quinja loa make isarim ho. Bajale, loka ma, yonji do ho ho, maho ho, pedana, a keke, saying homu jongama. The me, yonji do ga, when ye a sago, mankans or sadones, eh? Di pedana, a keke, saying homu rego. Chao yonedu, mahoda, bajale, do ha sit dine nine dodu pita. Type where? When I do pit, Taiwego, Aumi and I may lose Sechamushi do pit, but don't let two tego, Winnie, Apiji, Mira, Kayara, not your Salana Sadomashi, but like now when you go, Api. I don't do your English gabble, you know, he restore my soul. Now I say Winnie, Nema, Payaga, do she's a genus saying they say how Tabby like a baby, I look for. Now, hope you know. Now when you go up here, so that the Salans a guy, eh? The game muye, they restore my soul. Restore Sura, muye, she yens where she ten and ya, mulaneago, pian out the city, they bear. And not the Nibia, eh? Chenorue, Sega. The go gown say, the Nibia, eh? Payashin is a genet, say a chin in your machine. No? Oh, Mammy Long, you're in a same amount, Woga, theam. Sega nea man it. Chenor, she ten a saint is a time your machine. And a payaga. ตุ้ยเนกบัตรออาภิเนาะนกบัตรออาภิไอ้นกบัตรก็ปุ๊บเปลี่ยนไล่ได้คํามาดีวิญญาณนี่อาภิไปไล่ได้ไอ้ตัวนกบัตรออาภิวิญญาณเนาะอาภิไล่ได้ตัวสึกก็เนียมันอฉีเนียมันยောက်ตัวเลยไอ้ห่ากูอังกฤษโล restore ลูกขอ To Nogobadona. Or Nogobadoga, General Pupinago, Macamachin, General Sega, Neaman Chini Mamma Pib. I look at the go gongs and I say, Go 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 web, who you as a go pitching away, I inside say, Payaba pitching as Ramalogin, Matijimu, Payago go pitching away, look kind. And Neaman Chini Mane, Saint Lombard. So Payaga, Shin is a genet chinim, Yoshila, winning or up here, can like that come. Any Sega, Neaman Chini Man, Yawdore. ပြဿနာတွေရင်ဆိုင်ရင်လဲသူရင်ဆိုင်မှုတုံးပြန်မှုပဲဖြစ်သွားလဲဆိုရင်မှန်သွားတယ်ကျွန်တော်စိတ်ကနေရာမှန်အခြေအနေမှန်မရောက်သေးရေကျွန်တော်ပြဿနာတွေကိုရင်ဆိုင်ဖို့တုံးပြန်ဖို့မဖြစ်နေဘူးမလဲမားနေဘူးမှာပဲလူတယောက်ကိုယ်ကိုဟလာလာပြီးတော့မှပြဿနာရှာတယ်ကိုကငါမှန်နဲ့ထင်ပြီးတော့မှကိုတုံးပြန်ခြင်းလို့တုံးပြန်လိုက်တယ်ဘုရားနှုတ်ကပတ်တော်ကကိုကိုအားဖြည့်ခြင်းကိုမခံထားတဲ့ခါမ
Babile, Mamma. And I Babilule, 2 years, say winning her, Chini, Mamma, she looked it. And he say winning, Chini, Mamma, no go bad dog, hala, winning go, up here, page, winning go, dream waging, winning go, hala, Jinches in Tonton Jingo, Chanruga, Kayar. And all. Saying a winning go to got below, below Ponsam unit, nine hollers, eh? A unit chinzy, bona. Not chinzy.
chenzi English or marrow bo. Dutiya chenzi mishi bu so ye, twa bi. Ha? Chenzi chenzi khan twa bi so ari lu ga taip pi lo ma atat shin bo ma phit nai naw. Lu twa chenzi ga a yi chi de. So chano tor tor mya mya a yo chou ma au chao ja tor tor mya mya. Chenzi ne patat ye taip pi lo ma chano ro atwe taip mishi chenzi Candorado, Chinzi, Nepata Biroma, General, Hala, Pupe, and S.A.D., General Matai Machine. John Dijao, General Pe, Chema, Pubiroma, Ion Simulator, General Pagan, or not General Pagan, the Sayo Tate Chema, Chinzi Nepata Visia went up, remarked the Coupe de Kama, and I got General Pubi, Sayo Zazia Pilla. So, did I tell you about the Kaipu and Lucium? Balu Jay Ugaida. อายุซาจินน่ะล่ะอายุซาจินโลจะอยู่ไกลโลดิออมมิชิไอ้อายุอะเทยะบ่าวซาจินน่ะแหละชินซีโกซาจินน่ะอะแล้วชินซีโกซาจินน่ะอายุบ่าวล่ะแหละไก่คว้ปล่อยอ่ะเอาพี่เนาะโกอะเทยะชินซีโหลบโกอะเทยะชินซีโหอยู่โหสวยบ่าวล่ะโกอายุโชคังเออดีถ้าบลาวที่ถัดเลยสวยเนี่ยอายุเนี่ยชินซีโกทุบชิ้นคว้นดุโลเว้ยหละ ตู้เอ็มวยังสกาเลยไอ้ตามเนี่ยทุบชิ้นคว้นไปเลยทุบชิ้นคว้นไล่ได้ไอ้ขามาดีอายุก็นี่ดีชินซีโกย่าบ่อั่วก็ดีอายุก็บ่าวล่ะดีอายุก็ชูเปียดิอายุก็ทุบชิ้นคว้นไปอ่ะอายุชูปุล่ะดีแต่มาอายุชูปุได้สิล่ะชูปุได้สู่ติเลยเนาะอตาหนาล่ะแท้ซูเลยอายุชูล่ะเออตัวอ่ะ อายุโกดาเนาะอายุบ่เนาะอายุโกบาเนี่ยนายเลยสุเหยสိတ်บ่ฮะอายุก็บาโกปုံซองพี่ပြောเลยสุอายุอ่ะสိတ်อะแล้วเราเจอเราลูเตี่ยวก็ตะคาลิแจ้งเลยลูจี้เห็นเนาะเป่งเตเตเลยတော့ဖြစ်កောင်းဖြစ်မယ်ဒါမဲ့လေစိတ်အရန်မာတယ်ဆိုတာကြားဘူးတယ်မလားအေးဒါကြောင့်စိတ်เนี่ยอายุရှင်ပြတာကျွန်တော်စိတ်ကပါလဲอายุလို့ပဲမာတယ် ပြဿနာပါလဲဆိုရင်မဟုတ်တဲ့နေရာမှာမာတာဖယားနဲ့ဆန့်ကျင်ဘက်ဖယားမမာစေခြင်းတဲ့နေရာမှာမာတာဖယားရဲ့တမာတရားမှခိုင်မာတာမဟုတ်ဘူးเนาะဖယားမမာစေခြင်းတဲ့နေရာမှာမာတာအဲ့တော့ဖယားကအဲ့ဒီထဲကကျွန်တော်တို့ရဲ့ဝိညာဉ်ကိုပြုတ်ပြင်ဖို့အတွက်အဲ့ဒီဝိညာဉ်ကိုexpose လုပ်ဖို့အတွက်တခါလေကြာရင်ကျွန်တော်တို့အသက်တာမှာနှုတ်ကပတ်တော်အားဖြင့်ဘာကိုလှုပ်ဘာကိုချိုးရလဲဆိုရင် อิมตะมาจ่อได้สိတ်กูบาลุอ่ะแหละชูอ่ะได้เฉยๆนึกกระบัดตัวก็อะไรจังสိတ်กูถี่ตัวอ่ะนึกกระบัดตัวสိတ်ก็สိတ်กูถี่หิงษาติสိတ်ก็บาเพล่ะน่ะสိတ်น่ะบาเนี่ยมาไม่ถูกเนาะจรเราปู่ว่ามาตะคาเลยจังตะชั่วตัวอิมตะมานาจินเสียอภิเษกดิกูพญาก็ตูไม่ลุบไปแม้ตูขွင့်ปิゅยได้เฉยๆสิ လူတယောက်ကစိတ်မထိမခိုက်မခြင်းလေမနှိမ်ချတတ်ဘူးစိတ်ထိခိုက်ဖူးတဲ့သူကပဲနှိမ်ချတတ်တယ်မယုံမရှိနဲ့အားလုံးအစဉ်ပြေနေတဲ့သူတယောက်ကမနှိမ်ချတတ်ဘူးအဲ့ဒီအားလုံးအစဉ်ပြေတဲ့သူလောက်မာနာကြီးတာမရှိငါခွန်အားနဲ့ငါပညာနဲ့ငါအစွမ်းနဲ့ငါရဲ့ဟလာတက်ကြွမှုနဲ့တကယ်တော့အားလုံးကိုငါမတတ်နိုင်ပါလားဆိုတာကိုသိတဲ့တနေ့ကြတော့မှအဲ့ဒီလူကနှိမ်ချသွားတယ်အဲ့ဒါကလည်း
ကိုချိုးဖဲ့တဲ့အတွေ့အကြုံကိုသူကလူကိုလူအပ်တယ်။ဖာရောဘင်ဘယ်အချိန်ကြမှာဖျားကိုလက်မြောက်ရှုံးပေးသွားတယ်။တာဦးတီးတဲ့အချိန်ကြမှာနှလုံးလေထိပြီ။အဲ့မာကြောတဲ့ဟာကြီးကျိုးသွားတာ။ဆိုတော့ကျွန်တော်ရဲ့မာကြောနေတဲ့စိတ်ကိုဖျားကသူ့ရဲ့နှုတ်ကပတ်တော်အပြစ်လမ်းညွှန်တဲ့အချိန်မှာ ไอ้ไอ้ยาก็เราเนี่ยอัตตตาโกปุเปลี่ยนหมดได้คราวนี้จ้ะเองเราเนี่ยไส้ในลงโกชุบแผ่ได้เฉยๆสิบาชินเสียวิญญ์เนี่ยชินเสียวิญญ์โกป่องซอกเนาะเออทีมาซ้อๆก็ด่าก็บาโกขุบตาเลยสวยซ้อๆก็ด่าก็ดีษาติไส้โกขุบตา ကျွန်တော်တို့ကိုဖျားပေးထားတဲ့ဝိညာဉ်နှုတ်ကပတ်တော်ဓာတ်ကပါလဲဆိုရင်ဇာတိကိုခုတ်ဖို့အချင်းချင်းခုတ်ဖို့မဟုတ်ဘူးဘာကိုခုတ်ဖို့လဲဒါဆိုရင်ကျွန်တော်တို့ထဲမှာဇာတိရှိနေရင်
General Tema Zati Shine, Nogobato, a sea yaw lie, eh? Arizati by Balokamle? A cocam. And a 2 year a day bear, a die, Tago don't hurry a day bear, 2 year root minima by she less, eh? Do what? No? Ta a cheat, being ta a three, a colo, do what don't hurry, not ta a cheat, being ta a three, a nigale, tolu yare, a we anile, hala, winner do le colo yare, a nigale, tolu yare, damn you. Be a tagule lean in a damn yore. Be a bemalet tone, so eh? Type way malet tone. I da. Damn you, mu, pure. No go dog, bonza, a mu mune, general zadigo, die kaipu, payan tartare, nepato type. Bow die kaipule. Bow die kaipule. Zadio. Razadillo, pure kama, cozati lepar. Uchon of pionem, chanoma zadisi, eh? I know what a chano zadio ba, code. นะพัดตัวตาผิดแต่จนเราแลอกุขาตัวหน้าท้องนี่แหละตัวเองနှလုံးသားထဲမှာဇာတိရှိရင်အဲ့ဒီဇာတိလဲအကုခာရပဲတီစီရတွေကဘာဖြစ်လဲညာဖြစ်လဲပြောတယ်အဲ့ဒါဇာတိရှိလို့နာနေတာဇာတိမရှိရင်နာမလားမနာနှုတ်ကပတ်တော့အစ်ချားလို့ကိုယ်ထဲမှာဇာတိရှိအဲ့ဒီဇာတိကနာဆိုတော့တချို့ကတော့ဘာဖြစ်လဲဆိုသိတယ်ဟာ ทีวีเฮ้บ่เนาะทีวีเฮ้บาบาที่ตัวเลยส่วนกูเนี่ยญาติทิ้งอ่ะที่ไม่คันน่ะมันคันอยู่นานไอ้เสี่ยมิวนอกไปแล้วมันไม่เพ่นน่ะผิดก่อไม่รู้รู้ได้ไปเพ่นแหละฮะกูเนี่ยไอ้ไจ้เปล่าได้เสี่ยฤาก็ไปเพ่นบาไม่รู้แหละกูตัวเอนเตอร์เทนผิดตาโหหลูก็เผาะเพียเยอใจละไม่ใจละจ้างซะผัดตาเนี่ยเน็ตฟลิกซ์จี้ตาเนี่ยกูบล็อกเฉิงจ่ายไปเอาปูไปไหนล่ะ เนาะอินเทอร์เน็ตเทมาโหตองบ่มาบ่ฮู้เบเนะดิโลปွတ်ตาတော့มาตะนายแล้วกองๆปွတ်နိုင်น่ะဟုတ်တယ်မလားကျန်စာဖတ်ဆိုရင်15မိနစ်လောက်เนี่ยမျက်စိอ่ะပဲရောက်သွားမှာမသိတော့ပြည့်ရမယ်မျက်လုံးနေပြာလာပြီမျက်လုံးနေဝါလာပြီဖြစ်ကုန်အင်တာတိန်းမန့်ကကျွန်တော်တို့အတွက်အင်တာမှာဟလာဟိုကျွန်တော်ရဲ့အသက်တာထဲမှာဒီအရာကိုအများကြီးခိုးယူတယ်အဲ့ဒါဘာလဲစိတ်ကြည်နှမှု အဲ့တော့လူတွေတော်တော်များများဒီခရစ်ယာန်အများစုယာဂိုင်းနှုံးအများစုလမ်းကျယ်လိုက်တဲ့ခရစ်ယာန်အများစုကဘာကိုကြိုက်လဲဆိုရင်ကိုယ်စိတ်ကျင့်တဲ့မဲ့တရားဟောချက်ကိုကြိုက်တယ်နှုတ်ကပတ်တော်စစ်ဖြစ်တာမဖြစ်တာစိတ်ဝင်စားကိုယ်စိတ်ကျင့်နိုင်ပြီးရောအဲ့ဒါအာမင်သွားထူတာပဲအဲ့တော့အဲ့ဒီဟာကိုအာမင်သွားထူလိုက်တာကဘာနဲ့တူလဲဆိုတော့နှုတ်ကပတ်တော်မဟုတ်တဲ့တမန်တော်အစ်မဟုတ်တဲ့အရာကို
Tahu cendera diri tahu lor. Tapi jauh, nak buat apa sih? Kau nanti yang kau baca, kau kan mau pinjaman dah le? Zadi kau kan mau pinjaman dah. Baca jangan le. Tuga, nampak tete dah apa je? Ali dah di, pure itu ya zadi kau, nanti orang itu ya zadi kau kuda. Lugu tak kaya ramu. Lugu tak kaya, ali hore itu ya tiap hari, tiap hari nalar undam mahu. Lugu mati kaya. Pokok ye tak kaya bi tiap mahu ya. Jadi sembaga ni, luna meta biro apa kau ini tak kaya bihor eh hari le, cuma cumbu le, malu ya. Tapi me, elu piholu, hala, luna menacih aw, terhita biro mal, luna cai aw, life biro me, enak le mahu. Nego pada aku, piyah piok kaya ni dah, piok ya le, piyah lusur a, ada, tenor sura, ada, piyah yang nego pada aku, piyah piok kaya ni dah piok wal. Ano aw mah zati, nalo na sini le tu ka babi le, kaya ni kama, nara, ay nara cai mah, kuka belut kaya wal. Oh, penyiasa gaga, ngaya zati segu balu ni le? Kau ni bala, piupin ni bala, ngaya nalo na aku piupin ni bala, ngaya segu niaman, aci niaman ya ah, balu ni le? Niapian, capi ni bala, so cenderu gak, kan yuta foto bapa pulu. Ali lu apa pihdo aso, wni ya ma, total lah, asih lah, jinca lah, penyia kain ni amuri, penyia ada amuri gu tawen sura tu, pihlah. Kacau cenderu terdama, nukba do kan yuta nalo na, mamu imtah. Ye cerita, sura, nukba doa sura, dah apa cerita? Dah wila tema dah sih cerita, solu tu mukau, kolya gua kau lah. Ada ni ko cingu najin sejen, nasi ni ro, berduka mak kau kuen, masih, tapi me jantu cerita zati gua, mukau lo, maya, cenderu tema kolya sih cerita, kali yang cenderu apa? Kau bina mah jauh lade luri kolye lade na, mahu kolye kau kau he mau sih dah. Nah, piau sing kolye, piau es gawut,
biar biar masan je ni, mati memang biar sega. Jangan lu tema gusir lah. Aik kolya dua dua, dahuga dahu tu nih. So dahu jangan lu tu boh, papulu lah. So dah pertama tu lu cepat je. Nada ku ni tikon seti tong seti mah. So tiko, setiap tahun saya dekat bapak orang itu ngaruh dia kuku sejauh si jenliem, sejauh si endom mungkin ni kenlo calemi, cina, piyang aja orang itu bateri lah so kuku sejauh barai kuku si ema, no, ano tu ye kuku sejauh barai so le sekalung ye adib dekat bapak so ye kuku no, tiko. Sedek, tong sedek. Kuku, panca, ti, mienziba. Ribet. Ada judge yourself, no judge yourself lu pula kama. Ha, ngaga, makamu ngaga si injing kama itu bang, ngasi thay dia tu. Elum yo, kuku tiar si injing kain ni ramah. Kuku belu cini si dale, so aku sejauh bu pula. Kau ya cini mangu miao cikai na, apa ina? Orang ni dah yang jitu tiaw ga balu pulu le sini. Kau kau ya cini mangu miao kau nukupa dona balu pulu le, sese pulu le. Tu miao mesti sese na, kau sese. So na, English lu kata tu, na tu ya muiyan sekaya di bawah. To separate, make a distinction. Adi, na to determine, give judgment. Decide. Kau ye cini mangu pangcah we, be pangah ro payah ni tadi pay, ngai tadi amaroh di pangah payah ni tadi pay cire. Di pangah ro payah mana tadi? Ada aku kue ti bolur. Aku orang payah cai deh sura pungsan biru, cina ruga kuku kuku yo cahlo meja. So nese nese cina ruga jongji tu dah mah payah si si cene ayaga balai sura, mimi kuku balai, sijo si emo. Tapi mana mimi kuku sijo si emo cina ruga pasi amla sura, nuku baru si bolur. Mahu yang cenderung panen time biasa mal, hala. Shuiu time esu ini, shuiu sanom mati benar, selum ya ule. Hala, cenderung aku Yesu ini tau ye pH sanom sih deh. Atau tau ye pH darah ye pH posen pH belau sih ale. Tadi lo, pH 7. Dama caj ye tau lu ya, hala. pH hala tu dia mah amau belau sih amne so pahli dia dia pobi tija amne so. Atau penyiasin ni dari ku, kongko. Hala, terus mah sanong ni uti hari tu, DJ dia ucap nuru, hala, oh, pintu tahu tu ni, matau tu ni, terus kah, cina pilu yar. So, ucap nuru kah sanong ni uti uti hari ni, kuku sejauh mana soin, sanong uti berse jauh aku malam uti, malam uti do. So, nuku pada aku uti pilih kama, tamatia aku uti pilih kama, di tamatia apa macam cikam, kuku balu ale, sejauh ale, judge yourself. Anak kuku kah, nuku pada aku, hala. Cikam itu mah kuku sejorai ka, kuku sesirai ka cara mah, kuku bahpiu pingkayam le, kuku beyama temat cikam le, beyari chope kayam le sura, kuku tidar le, eli lu tidar le ka mah, ngah chope kamu lubala, ngah piu pingkamu lubala, ngah tonten kamu lubala sura kuku tidar juga, chope kayam ini saya suruh dia, saya mesuruh, apa bila kuku tidar le, kuku luni rau. Ngah kau marah, ayah pun kau marah. Kalau ngah, piaga ngah aku, eli pun mah cupai bilah. Di pun ngah piu piu mulu ni lah. Ada jang ngah aku di pun aku piaga balu bilah, piu piu bilah. Tapi di negeri yang terdorong yang ngah, betul aku sejauh le. Tum yang sejauh. Ayah dia kau balu bilah, banyak wujud iya balu banyak banyak. Ada jang saya dua bab yang itu. Cenar dua ada tum yang jang tak tidak bilah. Kau cawe kau mesti lah. Arah cenderu piaga cenderu ku tu mienti time mien bodoh, nuku bodoh ku baby, nuku bodoh ni cenderu kuku ku palu ku piaga lusi le soe sejauh bodoh lusi le, eri lo sejauh le kamar le, panek kelo le soe, si enjin le kelo te, arah si enjin lo piora kamar, ada aga cara judicial, hala judgement, judicial judgement, piora jenaga tiaw ubri ya ye ujin le kelo te soe ribem yo. Apa aja ro, mimi kuku sejauh sura segala muiyan segala uang aja ro balai soin, kuku sese, pain chati mie, eri itu kuku amieran, hala, pianci amieran,
Gogo no go bado ma che kan pi lo ma gogo go pyan pi lo me kon thau nga be pai ma lu an ni le be pai pyu pyan ya ma be pai phaya alu ro ma shi u le be pai nga phaya alu ro ne nyi le be pai nga phaya alu ro ne ma nyi u le tu mya go pyo de nga ye saka ri ga ho phaya alu ro ne nyi de saka ri blao nga pyo de le ma pyo u le nga ye atwe ri ga ho phaya saka ne nyi ye la alu a myae na sit che sit sei ni de tu ga ba ne kin lo twa le so khristo a shei ma yat de kha ma khristo ye taya plin shei ma yat de kha ma khristo ye a ye yu chin ne ba phit le kin lo me lu pyo da ခရီးနေ တော်တော် မျက်မျက် မှား နေတဲ့ အယူအဆ တစ်ခု ကပါ လဲ ဆို အပြစ် စီရင် ခြင်း က လွတ် သွား တာ ਨੇ ဘာ စီရင် ခြင်း မှ မရှိ တော့ ဘူး လို့ ထင် တာ ဆို တော့ ကျမ်း စာ ထဲ မှာ ကျွန်တော် တို့ တေချာ ဖတ် ခြင်း စီရင် ခြင်း 9 မျိုး ရှိ တယ် အ ਨੇ ဆုံး စီရင် ခြင်း 9 မျိုး ရဲ့ ပထမ စီရင် ခြင်း က ပါ လဲ ဆို ရင် အပြစ် စီရင် ခြင်း လို့ ခေါ် တယ် အဲ့ဒါ က ကား တိုင်း ပေါ် မှာ ပြီး သွား တဲ့ ကိစ္စ ဆို တော့ နောက် အပြစ် စီရင် ခြင်း က လွတ် တဲ့ သူ ရှင် ဆိုင် ရ မယ် နောက် ထပ် စီရင် ခြင်း က ပါ လဲ ဆို ရင် အလုတ် စီရင် ခြင်း ဒီ ခန္ဓာ နဲ့ ရှင် သမ्या ကာလ ပတ် လုံး လုပ် သမ्या အလုပ် တွေ အား လုံး ပြော သမ्या စကား တွေ အား လုံး နဲ့ ခရစ်တော် ရှိမှ ဘာလုပ် ခံရမ လဲ ခရစ်တော် ရှိမှ ဘာလုပ် ခံရမ လဲ စစ် ဆေး ပြီး စီရင် ခံရမ မယ် ကျော် ဒီ နေ့ ပြော တဲ့ စကား တွေ ခရစ်တော် ကိုယ် တိုင် ပြော တာ နော် တင်း တို့ ပြော သမ्या စကား တွေ တနေ့ တရား စီရင် ခံ မယ် ဆို တာ မသိ ဘူး လား ကျွန်တော် လုပ် သမ्या အလုပ် တွေ မီး နဲ့ စစ် ပြီး တော့ မှ စီရင် ခံ မယ် ဆို တော့ အဲ့ဒီ စီရင် ခြင်း က နေ လွတ် ဖို့ ဆို ရင် ကျွန်တော် တနေ့ တနေ့ ကိုယ့် ကိုယ် ဘာ လုပ်ရမ လဲ ပိုင်း ခြား သိ မြင် မှု စစ် ဆေး ရ မယ် စစ် ကြော ရ မယ် ไอ้โลปိုင်းชาติเนี่ยสิจ้อได้ตัวเนี่ยลักษณะก็บาเลยส่วนอเปลี่ยนขันเนี่ยอติงขันเนี่ยกูก็ปိုင်းชาติเนี่ยหมดไม่สิทธิ์เสียได้ตัวจ้ะรอกูเปลี่ยนหมดหลุเลยแล้วไม่ติดปึงขันหมดหลุเลยแล้วไม่ติดโชเผ่ขันหมดหลุเลยแล้วไม่ติดหรอตะคุกๆผิดไปส่วนไส้กอกไปตะคุกๆผิดไปส่วนอ่านกบัดดอกก็กูก็ซ้อมเปล่าแล้วหมดปะเนี่ยอะนกบัดดอกแท้ก็นี่จ้าเลยไม่ขันได้ดาမျိုးเตียงฮ้อเจ็ดนี่ไม่จ้าฉิมอ่าเบสก็ไป
ဖြစ်ပြီးတော့မှအသက်သေးတဲ့အထိပဲအဘိစကားကြားခြင်းဆိုတော့လူတယောက်ကအဘိစကားလိုအပ်တဲ့အချိန်ဆိုတာဘာဖြစ်လဲရှိပါတယ်ဒါပေမဲ့လူတယောက်အမြဲတမ်းအဘိစကားကြားခြင်းနေပြီဆိုရင်အဲ့ဒါကောင်းတဲ့လက္ခဏာမဟုတ်ဘူးတခါလေကျွန်တော်တို့ဟိုဒရစ်ချိတ်ရတဲ့အချိန်နေရှိတယ်လေဟုတ်တယ်မလားအခုကျွန်တော်တို့အခုဒီမှာရှိတဲ့သူတွေအမြဲတမ်းဒရစ်ချိတ်လားဒါဆိုရင်အမြဲတမ်းဒရစ်ချိတ်ရတယ်
ဒီနေ့ကျွန်တော်တို့ကအဘိဇ္ဇာလိုအပ်နေတယ်ဆိုတာငါမှာဝိညာဉ်ခွန်အားပါဖြစ်လေမရှိလို့ဝိညာဉ်ထဲမှာအားမရှိလို့ငါရဲ့ဝိညာဉ်ကြီးကအခြေအနေကချိနေနေလို့အဲ့ဒီလိုချိနေဖို့ဘုရားအလိုမရှိဘူးအမြဲတမ်းအဘိဇ္ဇာကိုလိုအပ်နေတယ်အသက်တာမျိုးကိုဘုရားအလိုမရှိဘူးကိုကတစ်ချိန်လုံးအဘိဇ္ဇာလိုအပ်နေဆိုမှတော့သူများကိုကိုဘယ်လိုထူနိုင်မလဲသူများကိုကိုဘယ်လိုမဆောက်နိုင်မလဲသူများကို
ဒီနေ့ကျွန်တော်တို့ရဲ့အာဘိစကလူတာပဲအေလိယလိုလူအောင်လူတာဗျာကျွန်တော်တို့လူကတော့ပြောမနေလူတာပေါ့ဒါပေမဲ့အမြဲတမ်းအာဘိစကလူနေပြီဆိုရင်အဲ့ဒါကောင်းတဲ့အခြေအနေမဟုတ်ဘူးနော်ဟိုဝိညာဉ်ရေးရမှာဘာကောမလဲခုခံအာနေယောကဖြစ်နေတဲ့သဘောဖြစ် အမြဲတမ်းအပိစကားကိုမမျော်လင့်ပါနဲ့အမြဲတမ်းအပိစကားကိုလိုချင်နေတယ်ဆိုတဲ့စိတ်ဒီကောင်းတဲ့အခြေအနေမဟုတ်ဘူးဒါကြောင့်ကျွန်တော်တို့ဒီမိမိကိုယ်ကိုဘာလို့ဖို့လို့လဲပိုင်းခြားသိမြင်ဖို့စစ်ဆေးဖို့လို့ရတယ်အမြဲတမ်းစစ်ဆေးဘာကိုအခြေခံပြီးမှစစ်ဆေးရမလဲနှုတ်ကပတ်တော်နော်နှုတ်ကပတ်တော်ဒါကြောင့်နှုတ်ကပတ်တော်တမန်တရားကိုမှန်ကန်စွာတမန်တရားစစ်ကိုသိခြင်းကကျွန်တော်တို့အတွက် မရှိမဖြစ်အရေးကြီးတယ်မရှိမဖြစ်အရေးကြီးတယ်ဘာကြောင့်လဲတမန်တရားအစစ်မရှိတဲ့သူကကိုယ့်ကိုယ်ကိုစစ်ဆေးခြင်းရင်နောက်မှာမှန်မှန်ကန်ကန်ဘာမလုပ်နိုင်ဘူးလဲမစစ်ဆေးနိုင်အခုကျွန်တော်တို့Facebook ကြည့်တဲ့သူတွေဆိုရင်တော့သိမှာပါအခုမြန်မာပြည်မှာစိန်ပြဿနာတွေတက်နော်မင်းကလေးဆိုပိုသိမှာပေါ့နော်စိန်ပြဿနာတွေစိန်ကလူလုံးစိန်နေတဘာဝစိန်နေအဲ့မှာအခုရွာတွေပတ်နေပြီသိရမလားလူလုံးစိန်နေရလဲအရန်ကောင်းလွန်အားကြီးတော့တဘာဝစိန်နေခွဲလို့မရတဲ့အနေထားတွေတချို့ဆက်နေတော့မှခွဲနိုင်မှုဆိုတဲ့အနေထားတွေရောက်လာဆိုတော့အဲ့မှာပြဿနာတက်ပြီ ဘယ်လောက်ထိစံနှုန်းတမချက်မှန်ဖို့ဆိုတာအရေးကြီးလဲဆိုတာအဲ့မှာပေါ်တယ်တိကျတဲ့မှန်ကန်တဲ့စံနှုန်းကိုမသိထားဘူးဆိုဘာခံရတယ်လဲဒီလားအလိန်ခံရတယ်တိကျတဲ့စံနှုန်းကိုမသိတဲ့သူကဘာလို့ခံရတယ်လဲရွှေဆိုလဲအလိန်ခံရတယ်စိန်ဆိုလဲအလိန်ခံရတယ်ဝိညာဉ်ရေးရလဲအေးရွှေစိန်အလိန်ခံရတယ်ဆိုတာဒီဘဝပါပဲပြဿနာတက်တာဝိညာဉ်ရေးအလိန်ခံရရင်
ထာဝရအထိပြဿနာရှိတယ်ဒါကြောင့်ကျွန်တော်တို့ဒီစစ်မှန်တဲ့နှုတ်ကပတ်တော်စစ်မှန်တဲ့တမန်တော်ကိုသိထားဖို့နားလည်ထားဖို့ခံယူထားဖို့အင်မတန်အရေးကြီးတယ်ဒါမှကိုကသူများကိုကြည့်ရင်ပဲဖြစ်ဖြစ်ကိုကိုကိုကြည့်ရင်ပဲဖြစ်ဖြစ်မှန်ကန်စွာပိုင်းခြားသိမြင်တတ်မှာဖြစ်တယ်သူတို့ဘာကိုကြည့်တာနောက်ထားလိုက်ကိုကိုကိုပိုင်းခြားသိမြင်ခြင်းကကိုအတွက်အရေးကြီးဆုံးပဲဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဗာလဲငါတို့ဒီဗာပြလဲမိမိကိုကိုစစ်ကြောစီရင်ရင်စစ်ကြောစီရင်ခြင်းနဲ့ကင်းလွတ်မယ်စီရင်တော်မူခြင်းနဲ့ကျွန်တော်တို့ကင်းလွတ်မယ်စီရင်တော်မူခြင်းဆိုတာဘယ်သူလုံးမှာလဲဖះလုံးမှာခရစ်တော်လုံးမှာအဲ့တော့အရှိကစစ်ကြောစီရင်ခြင်းကတော့ကိုကိုကိုစစ်ဆေးရမှာအဲ့တော့အဓိပ္ပာယ်ကဗာလဲမင်းကိုကိုကိုမှန်ကန်စွာစစ်ဆေးတတ်တယ်ဆိုရင်ကိုကိုကိုမှန်မှန်ကန်ကန်ပိုင်းခြားသိမြင်ပြီးပြုပြင်ခံတယ်ဆိုရင်ဖះရဲ့စစ်ကြောစီရင်ခြင်းနဲ့မင်းဘာဖြစ်သွားမလဲလွတ်သွားလိုက်မယ်။ဒါကအလုတ်စီရင်ခြင်းနဲ့ဆိုင်တဲ့အရာကိုဆိုလိုတာဖြစ်တယ်။ကျွန်တော်အားလုံးဒီနေ့ခရစ်တော်ရှေ့မှာရရအမှုတော်ဆောင်နေအားလုံးခရစ်တော်ရှေ့မှာရရမယ်။အဲ့ဒီကြရင်မိမိကိုယ်ကိုစစ်ကြောစီရင်ပြီးအပြုပြင်ခံတဲ့သူအသွန်သင်ခံတဲ့သူဟလားအချိုးဖဲ့ခံတဲ့သူကတော့ခရစ်တော်ရဲ့ရှေ့မှာတရားစီရင်ခြင်းနဲ့ကင်းလွတ်လိုက်မယ်။ဒါကကျွန်တော်ယုံကြည်သူတိုင်းလက်ခံထားရမယ့်ကိစ္စဖြစ်တယ်။အဲ့တော့လက်မခံတော့ကျွန်တော်ယုံကြည်သူလို့မခေါ်ဘူး။ယုံကြည်သူလို့လည်းကျွန်တော်သတ်မှတ်လို့မရဘူး။အဲ့ကြောင့်လည်းဒါတမန်တရားဖြစ်တယ်။နော်။အဲ့တော့ကျွန်တော်တို့ဒီကနေ့ဆက်ပြီးတော့မှအဲ့ဒီလိုတမန်တရားနဲ့ပတ်သက်ပြီးကျွန်တော်တို့ဆက်ပြီးတော့ကြည့်တဲ့အခါမှာဒီနေ့ခေတ်မှာကျွန်တော်တို့တော်တော်များများကဟာဝိညာဉ်တော်ကာလဝိညာဉ်တော်ကာလဝိညာဉ်တော်ကာလဆိုတော့ဝိညာဉ်တော်လှုပ်ရှားတယ်ဝိညာဉ်တော်ကိုခွင့်ပေးရမယ်အရင်ကျွန်တော်တို့ပြောကြတယ်ဒါပေမဲ့ဝိညာဉ်တော်နဲ့တက်ဆိုင်တဲ့အခြေခံကြတဲ့ဟလားတမန်တရားကိုတော့လိလာခြင်းသင်ယူခြင်းအားနဲ့တယ်ဆိုတာဝန်းနေစရာတွေ့ရတယ်နော်ဝိညာဉ်စုယေရှုတွေကိုအားရပါရဟလားအာအရန်ကိုအာမင်ထူးနေတဲ့အချိန်မှာခရစ်တော်ပြောခဲ့တဲ့ဝိညာဉ်တော်နဲ့ဆိုင်တဲ့အရာတွေကိုပြန်ပြီးတော့မှဟလာစင်ကျင်ဖို့လေ့လာဖို့သင်ယူဖို့ကြတော့အချိန်တိတ်မပေးကြတော့တွေ့ရတယ်။ဆိုတော့ဒီနေ့ကျွန်တော်တို့ခရစ်တော်ပြောခဲ့တဲ့ဝိညာဉ်တော်နဲ့ဆိုင်တဲ့အရာဝိညာဉ်တော်လာရင်ဘာလုပ်မလဲလို့သူပြောခဲ့တဲ့အရာတွေကိုကျွန်တော်ပြန်ကြည့်အောင်။အဲ့တော့ပထမဆုံးဝိညာဉ်တော်လို့ပြောတဲ့အခါမှာကျွန်တော်တို့ဟလာရှင်ယောဟန်ခရစ်ဝင်အခန်းကြီး14မှာသူစပြောတယ်နော်။ဆိုတော့အဲ့ဒီ14 56မှာတောက်လျှောက်အဲ့ဒီဝိညာဉ်တော်အကြောင်းကိုခရစ်တော်ကပြောသွားတာတွေ့ရလိမ့်မယ်เนาะဆိုတော့ကျွန်တော်တို့ကအခုခေတ်မှာဗားရီအများဆုံးကြားရလဲဆိုရင်တိကောစနစ်ကဝိညာဉ်စုယေရှုရဲ့အကြောင်းကိုတစ်ချိန်လုံးကြားရတာဘယ်သူမှဒီဟာမပြောကြဘူးเนาะတိကောစနစ်ကဝိညာဉ်စုယေရှုအကြောင်းရှင်ပေါလုပြောတာကကောရိန္သုအသင်းတော်မှာယုံရင်စံခတ်တွေပောက်ကရတွေဖြစ်နေလို့ဆုံးမတဲ့အနေနဲ့တွင်တင်တဲ့အနေနဲ့လှမ်းပြောတာဒီမှာယေရှုပြောတာကသူတက်ကြွသွားတဲ့အခါမှာဝိညာဉ်တော်ရောက်လာရင်ဘာအလုပ်လုပ်မလဲဆိုတာကိုကြိုပြောခဲ့တာဖြစ်တယ်။အဲ့တော့ကျွန်တော်တို့အတွက်ပို့ပြီးသိတဲ့နဲ့ပို့ပြီးနားလည်တဲ့ပို့ပြီးအလေးထားတဲ့အရာကဒါဖြစ်တယ်။အဲ့လိုပြောလို့တိကောစနစ်ကအရင်မကြည့်လို့ပြောတာမှာသိတဲ့တိကောစနစ်ကိုလည်းနားလည်တဲ့ဒါပေမဲ့တိကောစနစ်ရဲ့ context ကဘာလဲဆိုရင်ကောရိန္သုအသင်းတော်က hot shot တွေဖြစ်နေလို့ဒီနေ့ပြောရရင်တော့ပြဿနာတွေတက်နေလို့သူလှမ်းရှင်းတာဆုံးမစာရေးတာဒီဟာကကြတော့ငါသွားရင်ရောက်လာမယ့်ဥပစ္စေဆရာဆိုတာဘာလုပ်ပေးမလဲဆိုတာကိုယေရှုကကြိုပြောခဲ့တာဖြစ်တယ်။ဒါကျွန်တော်တို့နှလုံးသွင်းရမယ့်အရာပြင်ဆင်ရမယ့်အရာသဘောပေါက်ရမယ့်အခြေခံဖြစ်တယ်။ဆိုတော့ဒီမှာကျွန်တော်စကြည့်တဲ့အခါမှာဒီတန်ရှင်သောဝိညာဉ်တော်ကိုသုံးတဲ့စကားလုံးထဲမှာသူကကျွန်တော်တို့တော်တော်များကြားဘူးလိုက်မယ်နော် Paracletos ဆိုတဲ့ဂရိစကားကိုသုံးတယ်နော် Paracletos ဒါတန်ရှင်သောဝိညာဉ်တော်ကို Paracletos ဆိုတဲ့စကားလုံးကိုသုံးတယ်ဆိုတော့သူကဘာလို့ဘာအဓိပ္ပာယ်လဲအဓိပ္ပာယ်တွေအများကြီးရှိတယ်ဒါပေမဲ့ဒီနေရာမှာအဓိကကြားတဲ့အဓိပ္ပာယ်ကဘာလဲဆိုရင်သူကအဲ့ကစုံတယောက်ရဲ့ဘေးမှာရပ်ပြီးတော့မှသူ့ကိုကူညီဖေးမဖို့အတွက်သူ့ကိုဟလာမာစားဖို့အတွက်နောက်တစ်ခုကတန်ရှင်သောဝိညာဉ်တော်ရဲ့အဓိကလောက်ကဘာလဲဆိုရင်တော့တမန်တော်တွေကစပြီးတော့မှတကယ်ကျွန်တော်တို့ယုံကြည်သူအားလုံးအထီးကိုတဲ့သမားတရားနဲ့ဆိုင်တဲ့แน่แน่တဲ့အသိပညာကိုဖွင့်ပေးဖို့နားလည်အောင်ကူညီပေးဖို့သူကတာဝန်ယူထားတာ Paracletos ရဲ့အဓိက spiritual meaning ကတမန်တော်တွေကစလို့เนาะကျွန်တော်တို့ကြည့်ပြတယ်ကျွန်တော်တို့တောင်မှမကောက်တမန်တော်တွေတောင်မှတန်ရှင်သောဝိညာဉ်တော်ရဲ့ဖွင့်ပြခြင်းကိုအင်မတန်လိုအပ်တယ်ဆိုတော့အဲ့ဒီတန်ရှင်သောဝိညာဉ်တော်ကဖျားနဲ့ဆိုင်တဲ့แน่แน่တဲ့ဉာဏ်ပညာတွေကိုဖွင့်ပြပေးဖို့သူကကူညီဖို့တော်ဝင်ယူရတဲ့သူဖြစ်တယ် Paracletos ရဲ့အဓိပ္ပာယ်ကပြီးရင်သူကူညီဖေးမဖို့အဲ့တော့ call to one's side especially call to one's aid ဆိုတော့ကို
เนเน่ยมาลูเนเน่ลุยตัวเชียร์ยี่อะไรส่วนกุญย์พีม้าพี่เนเน่ดอพยาเย่ปิญญาโรโก้พุ่นพี่อาบุ สิ่งลึกเช่นกันเนาะแล้วถ้าก็อธิบายอันยาจีเลยก็เนาะแต่อธิการที่นี่มาอธิการจ่าเรดีเบกูจันโอยืบีรมาที่อาวุยืบีรับเพื่อจันโอรู้กูกุญย์พิมาบุกุญย์พิมาบุลูกพี่อะไรข้ามาจันโอรู้พิชนาเรอารมณ์ลบไปบุลูมาสู้ลบุนะวิญญาณจันโอรู้พิชนาเรอารมณ์ลบไปไหมจ๊ะอะไรพยาพยาเนี่ยนิลามห์บ้าไปเลยจ๊ะจันโอรู้พิชนาเรอารมณ์อ่ะ ถ้าใครจะมีอาตัวอาพีพยาลูโรเน่มันอยู่ชัววิญญาณนอดีพยาลูโรเน่มันอยู่อะไรอาลุงกูไล่วิพีซีเมย์ปู่กูมาหอบอะไรน่าเลยบุลูเลยชัวรู้กูทำร้ายแม่กี่สามอยู่วิญญาณเราไม่มาหอบชัวรู้กูงานกูวัวจ้าวด้วยลูกกูเลยวิญญาณงาไล่วิคุณีพีมามาหอบอะไรมาทำปะ ที่เจ้าเราเตรียมเขาจะได้น่าท้องที่ท้าบ้าวันนี้เราพิมพ์ยาอะไรสวยๆมาน่าท้องอะไรเปลี่ยนกูก็อัดอาเวจีลาร์มาหน้าเวจีลาร์ถ้าสิ่งที่ใช้เวลาวันนี้เราพิมพ์ยาละมั่วบุไปจังเลยวันนี้เราจะรู้มาหน้าที่ยังมั่วบุพยายามเนเน่เลยอาจารย์สิเนปิญญาเราโก้จันรู้โก้ตีมีน่าเลยสิบุตุก้าจันรู้โก้กุญย์พิมาบุยาวละไอ้ลูกพิมพ์ยาบีน่าเลยตัวบีส่วนเลยอาทิตย์ชิมุทักกุญย์เลยตัวแต่ตัวลูกที่เนี่ยจันรู้ครีนิกาบาสินเจบีเลย
ဘယ်လိုနိုင်တာလဲဟိုကဲတင်ချင်းရခဲ့တဲ့အချိန်ကနေဟိုတည်တဲ့အချိန်ကြီးပဲမလုံနိုင်အဲ့စင်ကြီးနဲ့ပဲတည်သွားကြတယ်ဒါဆိုဘယ်တော့တတ်နိုင်မှာလဲဝိညာဉ်တော်ကိုကျွန်တော်တို့တကယ်တမ်းအခွင့်ပေးတယ်ဆိုရင်ဖခင်ရဲ့နှုတ်ကပတ်တော်ရဲ့ရည်ရွယ်ချက်ကိုလည်းကျွန်တော်နားလဲသလိုအဲ့ဒီနှုတ်ကပတ်တော်ရဲ့ရည်ရွယ်ချက်တိုင်းကျွန်တော်တို့အသက်ရှင်ဖို့လဲအဲ့ဒီဝိညာဉ
ပထမဆုံးတစ်ချက်ကပါလဲဆိုရင်တာရှင်တော်ဝိညာဉ်တော်ကအဲ့တဲ့နော်တာရှင်တော်ဝိညာဉ်တော်ကဒီ46နှစ်ဆက်6မှာနော်ရှင်ယောဟန် အဲ့တော့ကျွန်တော်တို့ဘာနားလည်ရမလဲဆိုရင်ဝိညာဉ်တော်ဆိုတာလေကျမ်းစာထဲကဟာကိုပဲတော့မဟုတ်ဘူးเนาะလောကကြီးမှာအသက်ရှင်တဲ့ခါမှာအရာအရာကိုဖျားမြင်စေခြင်းနဲ့အတိုင်းမြင်တတ်ဖို့ဝိညာဉ်တော်ကမှာစပေးတယ်အာမင်ဇီးတဲ့သွားတယ်နော်ဇီးတဲ့သွားတယ်ဈေးဝယ်ဖို့ကျွန်တော်တို့စဉ်းစားတဲ့အချိန်မှာဝိညာဉ်တော်ကကျွန်တော်တို့ကိုဒါလုတ်ပါဒါမလုတ်ပါလို့ပြောနိုင်လားပြောနိုင် ਨੇ ဆိုကျွန်တော်တို့ဆုံးဖြတ်ချက်တွေငွေသုံးဆွဲတဲ့အပိုင်းကအစားဖရားကကျွန်တော်တို့ကိုကူညီပေးခြင်းတယ်မှန်ကန်အောင်ကျွန်တော်ရဲ့ stewardship ဆိုတာသစ္စာရှိသောငယ်သားကောင်းဖြစ်ခြင်းဆိုတာဖရားเจ้าမှန်မှန်တတ်ခြင်းတစ်ခုနဲ့ပဲဆုံးဖြတ်လို့မရဘူးကျွန်တော်နေ့စဉ်အသက်ရှင်ခြင်းထဲမှာကျွန်တော်ရဲ့ရွေးချယ်မှုတွေအားလုံးအတွက်သစ္စာရှိဖို့ဖရားလိုရှိတယ်အဲ့တော့အဲ့ဒီလိုသစ္စာရှိဖို့ဆိုတာကျွန်တော်တို့ကကိုယ့်ဟာကိုယ်မှန်နဲ့ထင်ပြီးရှောက်ပြီးတော့မှဆုံးဖြတ်နေလို့မရဘူးအဲ့ဒီအရာကိုမှန်ကန်စွာအလိုတော်တိုင်းဆုံ
ရှင်ဘောလူရှင်ဘောလူသူဟလာမြို့ထဲမှာသွားတယ်ဒီမှာအစားတောက်နေရှိတယ်တချို့ကမဲသားမစားဘူးသူကမဲသားစားမှာအဲ့သူဘာပြောလဲဒီလူတွေဟလာယုံကြည်အားနည်းတဲ့သူတွေကိုရဖို့အတွက်အမဲသားကိုငါရှောင်သိရင်ရှောင်လိုက်မယ်အစားရှောင်လို့လည်းမျက်တာမဟုတ်စားလို့လည်းရုပ်တာမဟုတ်ဘူးတဲ့ဒါဘယ်သူကသင်ပေးလို့သိတာလဲ ဝိညာဉ်တော်ကသင်ပေးတာအဲ့တော့သူကအဲ့ဒါကိုဝိညာဉ်တော်ကသူ့ကိုတွန်သင်ခြင်းကိုခံပြီးတော့မှတခြားသူတွေခရစ်တော်ကိုရဖို့အတွက်သူကအာယုံစိုက်ပြီးတော့မှဝိညာဉ်တော်ကသူ့ကိုလမ်းပြတဲ့အတိုင်းသူဝန်ခံတဲ့အခါမှာသူကအဲ့ဒီအတိုင်းတခြားသူတွေကိုတွန်သင်လိုက်တဲ့အခါမှာကျွန်တော်တို့အတွက်လမ်းကျွမ်းချက်ဖြစ်လာတယ်တမန်တရားဖြစ်လာတယ်ကြည့်နော်အဲ့ဒါတကယ်တမ်းတော့ရှင်ပေါလုကသူ့ရဲ့နေ
Legalism mindset ကိုငါ ဖြတ် လိုက် မယ် तू ဘယ်လို သိ လဲ तू ဘယ်လို သိ လဲ ဝင်ရှင် တော့ က တွန် တင် တာ ကျွန်တော် တိရ မှာက ဂျူးလူ မျိုး ဆို တာ ဂျူးလူ မျိုး လား legalist ဖြစ် တာ မရှိ ဘူး အရန် legalist ဖြစ် တာ အရန် သူတို့ က တိတိ ကြကြ ဒါ ဆို ဒါမှ ပဲ လေနံ ဒါ ထက် သူတို့က စောက်ကင် ထား တဲ့ သူ တွေ ဖြစ် တယ် ပေါလု က အဲ့ဒီ အရာ တွေ ကို စောက်ကင် ထား ခဲ့ တဲ့ သူ ဟလား အသင်း တော် တောင် သူ က ညှင်းဆဲ ခဲ့ တဲ့ သူ ဖြစ် တယ် ဒါပေမဲ့ အခု Crypto ya biro ma winyo no ya piu piu jingo kane kama asa taone pata yen on bedu ya lambia jingo kan yule winyo no ribe ya bale winyo no di bago tonten le kat tein do aya aso yen winyo lu sura winyo lu sura te ya hore du bem hobu ဝိညာဉ်တော်နဲ့တွားလာတဲ့သူဆိုတာဟာတစ်ချိန်လုံးတရားဟောရပြီပဲဟောနေတယ်တစ်ချိန်မဲ့တစ်ချိန်လုံးကိုဟိုဆိုတာတစ်ချိန်နေပဲဝါရှစ်တစ်ချိန်နေပဲဆိုနေတစ်ချိန်လုံးကျမ်းစာတွေပဲဖတ်နေတယ်အဲ့လိုမဟုတ်ဘူးကဏ္ဍအတိုင်းမှာဝိညာဉ်လူရှိနိုင်လားရှိနိုင်လေဘယ်လိုလူကဝိညာဉ်လူဖြစ်နိုင်လဲဆိုရင်ဝိညာဉ်တော်ကသူ့ကိုအရာရာမှာတွင်တင်ခြင်းကိုဝန်ခံတဲ့သူကဝိညာဉ်လူဖြစ
ကိုတစုံတယောက်နဲ့ဆက်ဆံတဲ့အခါမှာဝိညာဉ်တော်ကကိုယ်ကိုသူ့နဲ့ဆက်ဆံရေးနဲ့ပတ်သက်ပြီးတော့လဲမှန်ကန်စွာဆက်ဆံရေးဖြစ်အောင်သူတုံတုံပေးလို့ရတယ်အဲ့တော့ဝိညာဉ်တော်ကိုကျွန်တော်တို့ကဖျားเจ้าထဲမှာပဲဟလားအမှုတော်ဆောင်လုပ်ငန်းထဲမှာပဲဟာဖျားเจ้าအလုပ်ထဲမှာပဲမကန့်တတ်တာဘို့အရေးကြီးတယ်ဒါကြောင့်လဲနေ့စဉ်အသက်ရှင်နေတဲ့မှာအလင်းဖြစ်ဖို့ဆိုရင်ကျွန်တော
ကျွန်တော်တို့တွေ့ထိလိမ့်မယ်เนาะဘာဖြစ်လဲဆိုတော့နောက်တစ်ချက်ကပါလဲဆိုအဲ့ဒီ26မှာပဲငါပြောခဲ့သမျှစကားတို့ကိုဘာဖြစ်လဲမှတ်မိတော့ညာခရစ်တော်ပြောတဲ့စကားတွေကိုတဲ့ဘာဖြစ်လဲမှတ်မိတဲ့ညာကို ပေးတယ်ကဲညနေခေါ်ကျွန်တော်ပါဝင်ခဲ့တယ်ဟမ်အာရေကြီးချင်းတုံးပြအဲ့ဒီရှိမှာဟမ်စိကလစိကလအာစိကလကျွန်တော်တို့စစ်မှန်တဲ့နှုတ်ကပတ်တော်တွေကိုခံယူပြီးတိုင်းမမှတ်မိဘူးမေ့သွားတယ်ဆိုတာ တကယ်တော့ကျွန်တော်တို့စိုးရိမ်ရမယ့်ကိစ္စတစ်ခုဖြစ်တယ်။ဘာကြောင့်လဲဝိညာဉ်တော်ကဖျားစကားကိုဘာဖြစ်လဲမှတ်မိနိုင်တဲ့ညံပညာကိုပေးတယ်။ဆိုသူ့ရဲ့အဓိပ္ပာယ်ကဘာလဲဆိုရင်သူ့ရဲ့မူရင်းအဓိပ္ပာယ်မှာဘယ်လိုရေးထားလဲဆိုရင် to cause one to remember he helps to remember ကျွန်တော်တို့ကိုတတိယစေဖို့တတိပေးဖို့သူကကူညီတယ်။ဝိညာဉ်တော်ကိုနေရာပေးတဲ့သူကလေ နှုတ်ကပတ်တော်နဲ့ပတ်သက်လာရင်အမေသူညံကောင်းလို့မဟုတ်ခါကြရင်အရန်ဟိုဥစားပေါ့နော်အော်ဖို့ကောင်းတယ်အရန်ညံကောင်းတဲ့သူတွေနော်တရားဟောချက်နားထောင်တယ်မမှတ်မိ yes smart ဖြစ်တဲ့သူတွေပေါ့ထမြက်တဲ့သူကျမ်းစာသင်တန်းတက်တယ်နှုတ်ကပတ်တော်နားထောင်တယ်မမှတ်မိခါကြအဖိုးကြီးဖွားကြီးတွေမမှတ်မိနေတာဆရာအဲ့ဒီကဝင်ခန်းခဲ့တာလေဒီလိုနေအရန်ကြာပြီး तू မမှတ်မိနေတော့မှဘာဖြစ်လို့လဲ ဝိညာဉ်တော်မှာစားလို့အခုယေရှုခရစ်တော်နဲ့တွားလာတဲ့တပည့်တော်တွေသည်သူတို့ခေတ်မှာကျွန်တော်တို့လို recorder တွေမရှိဘူးကျွန်တော်တို့လို့ဟိုနှုတ်တွေတောင်ရှိချင်မှာရှိမှာเนาะအဲ့မှာစာအုပ်ကလွယ်လွယ်ကူကူဟလာဒီမှာတွားပြီးတော့မှာဝယ်လို့ရတာမဟုတ်ဝမ်းမှာမှာတွားဝယ်လို့ဝယ်လို့ရတာလည်းမဟုတ်ဘူးကျွန်တော်တို့သာဒီနေ့ဝယ်တပြားတစ်ပြားတစ်ချက်နဲ့ချက်နဲ့ဝယ်ရင်ဝယ်လို့ရတာသူတို့ခေတ်မှာအဲ့လိုမျိုးမှတ်စရာပစ္စည်းဟာအဲ့လောက်ထိမလွယ်ဘူးအခုကောက်ပြီးတော့မှာစာအုပ်တို့ကောက်ဆွဲပြီ
Panebetro, male,
องค์นั้นเนี่ยเป็นมาณลงนั้นเนี่ยเป็นมาจ้าเลยเมียนเนี่ยตาดิมาเอาเยซูบาบอกเลยเมนูงาสีกันนี่บาบอกเลยเปียวเขยเรศกาลีอาลุงบาบิมเลยแม่มีเนี่ยเนี่ยเป็นยากุวิญญาณก็บิมเลยไอ้ที่เบอร์โรลีก็ตั้มมาโนเยลูกพี่ลาเรเฉยมาเยซูเปียวเขยเรียร์ปอมาเบอเฉยกันท้าบิดออกมาเอวิงลีดินส์ก้าวบาลุเลยฮอร์เลยแต่ตัวเองไม่ได้ฮอร์ละ ครึ่งต่อเปลี่ยนอะไรได้ครึ่งต่อยิ้วอะไรได้ไหมตุลกาฮอร์อะไรไปบาริเบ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 โน้ตบุ๊กกายมีฮอร์เลยบานโน้ตบุ๊กมาไม่ใช่เนาะฉะนั้นเรามาดีมาจีบีเรามาเปลี่ยนอะไรได้เลยจันจัดดิฉะนั้นจีนี่ได้ฉะนั้นเราจีเสียจันจัดตรงตุลกาเทมาชิมาโม่แต่เมื่อตุลกาไม่ละยังกังวลละโม่หูวิญญาณตุลกาเทมาเอาลูกคุยยาลูกแต่เนี่ยพยายามสกัดยาหัวจักกูไม่ตัวเต็ดเต๋อสุดาป้อสายาเมกิซา โมโหอะไรบาปยานี่เลยอะไรบาปยานี่เลยพยายามสกาวมิดเต็ดเต๋อสุดาบาปยานเลยวิญญาณกูเนี่ยมาไปลูกแต่วิญญาณเนี่ยเป็นฮัสุดาวน์เลยบาปพี่เต็ดเนี่ยไปขนาดนี้บ่าวอะไรขนาดท่าแรงแต่นกบดอกกูไม่มีละนกบดอกกูสวยแลนด์เต็ดเต๋อบอลแล้วนกบดอกกูตั้มบุตรเต็ดเต๋อบอกกับเบียร์ละเลยวิญญาณวันนี้ละเลยไอ้เราสวยแลนด์เต็ดเต๋อบอลมันมีเต็ดเต๋อบอลอาลุงกับวิญญาณก็ไป ปีมาย่าเร็วยิ่งชุกับพี่ละวิญญาณยานเนี่ยปัตย์เองมันไม่ไหนเนี่ยยังกูไปดูไปเลยวิญญาณก็ปีมาย่าแต่ฉันน้องวิญญาณก็ปีเลยแต่ส่วนวิญญาณรู้วิญญาณเนี่ยตัวละตัวดูไม่เองปามันมีเลยพยายามสกาวมันมีเลยเพราะนะพยายามสกาวแบบพี่ได้เลยกูพยายามสกาวเนี่ยปัตย์เองเปล่าเปล่ามันยังกังเลยเฮ้ยเฮ้ยเฮ้ย อันนี้ใช่ก็จันทร์นกเรียนตัวนี้มาที่ได้จันทร์นกจีจีจีจะฮ่าวิญญาณชอบตาตาพี่บ้านเนี่ยขนาดนี้เปล่าขึ้นยังนกบ้านเนี่ยปัตย์ชั่วเรื่องสุดเลยอันรวยสงจำใบเมย์หน่อมาอ่านพูดเล่นจ้วยอันรวยสงจำใบเนาะเกิดยังจำใบดีหรอมามาบีหรอมามามามีเรื่องดูสิได้เรียดดีใจจีเลยเนาะได้พี่ได้แต่บอกว่าเราเทมเม่วิญญาณเยี่ยมมาได้ยังไม่รู้สามบุได้ยังเจ้าเย่สิเลยพยายามสกันเนี่ยปัตย์กูไม่ได้หนีเลยอย่าไม่ได้เนี่ยส่วนกูเทม กูเทม่าบาลุลุคุยมียาลุเลยวิญญาณอลุลุคุยมียาลุตอนนั้นมันเนี่ยชอบใช่ไหมเนาะส่วนนั้นมาโตตัวบาลเลยส่วนที่ย่อสังอาเนาะส่วนเดียสังอาสังอาเนี่ยเสียชาวเนาะ สังหารนั่นเสียชาวเนาะสังหารนั่นเสียชาวเออไอ้สังหารนั่นเสียชาวมาบาบิโอนคัมเมโรทำมาทลายอยู่ตมาเตียเนี่ยพิสุงโดวิญญาณอะไรกูมาถามว่าฉะนั้นที่เนี่ยวิญญาณเราเปล่าเลยไอ้อชีกันจ้าโซนามารอวิญญาณเนี่ยนามารอกูฉะนั้นรู้กันไม่วิญญาณเนี่ยอชีกันจ้าโซนามารอกูยิ่งชุกัดทบอยู่ด้วยเลยบาวิญญาณเนี่ย Spirit of truth. So, when you know that twala re, so you tu ha panel le twala re tu pshem le. Ma de ane le twala ra bo. When you know that yini re, so you tu panel le yini le. Aku ke ma bari chala so. Chance amalo bu when you know velu re. Really? Ara amen tu re tu re le tu re. Chance a papi na shau pio. Chau pio. จันทร์สามพับเพนเนตมาเตียกูตีบูสุราไม่เพี้ยนเลยไปจังเลยไอ้จันทร์สาก้าพยายามสกัดดีกูมาตั้งเต็นท์ทาราเพี้ยนไอ้สกัดดีเทกันนี่แบบชีคันบิดออกมาวิญญาณก็จันทร์รู้บาลูมาเลยตมาเตียกูบาลูมาเลยต้นเต็มมาเพี้ยนฮะเตียหัวเจ็ดดีจันทร์สาติงันสาดีแล้วก็เว้ยฮะวิญญาณเนี่ยตัววิญญาณก็พี่ออกมาวิญญาณเวสกัดบิดออกมาบุญนั่นสูเลยพี่ออกเลยไอ้เราตมาเตียมาดีเอ้ นั่นสูบย้อนเลยไปดูพี่เราได้รู้ทีมละวิญญาณพี่เราได้รู้ทีมาบ่เนาะแล้วนั่นสูว่ามีอะไรต้องมีอะไรต้องรู้ลาบย้อนมีมีอะไรที่นี่ละนั่นสูเย่ยี่เอเจก้าพยายามจะสิ่งนี้ลอยตัวบุเบ็ปชิดเดือดก้าวเนื้อสกาเลตัวบย้อนมาเว้เนาะก้าวเนื้อสกาเลตัวบย้อนมาเว้ก้าวเนื้อสกาพิบิตมาเดียนเนี่ยมันยิ่งตีชาบิอันนั่นสูบย้อนเนื้อสกาเว้แต่มาไม่กู้จารีอับย้อนเว้ก้าวเนื้อสกาพิบิเม สิ่งมันเนี่ยตมาเดียวเนี่ยมันยิ่งวุ่นวายอะไรก็จะดีกับพี่เอ็มพี่เอ็มมาพี่เอ็มนั่นสูบพี่เอ็มไปแล้วฉะนั้นก็วิญญาณพี่เอ็มตลอดนั่นสูบพี่เอ็มตลอดสูบที่วุ่นวายฉะนั้นบางคนน่าเลยท้าบุลุเลยตมาเดียวน่าเลยท้าบุลุ
Kalau wujudnya nenek jinni ramai, wujudnya nenek jinni lele, tempatnya jinni lale lebih mana? Tempatnya nenek jinni lale lebih mana? Aku alur ya, tempatnya nenek ramai jinni, tapi mana? Tempatnya nenek jinni cincin lembut, tapi mana? Wujudnya nenek tuala, yang papa, syaubion. Di nama roh, teman nori piora, tau mamu Yesus kuran piogeres, nama roh piade. Tempatnya nenek pisang do, wujudnya nenek Spirit of Truth. So, nampak tahu nggak balai? Wujudnya nanti balai, tematiannya pisang tu. So, sih Paulu, bau di kru wujudnya macam tahun hari, siapa yudah dan tahun hari segala macam tayar, no? Tematiannya pisang. Adik berapa balai? Wujudnya no, sura wujudnya no yang apa cerita tu kulo nggak? Mana apa ni leh? Tematiannya apa ni leh? Kasih wujudnya nona titu ini juga, amianan bahannya leh titu ini leh, tematiannya leh titu ini. Wujudnya nona jeni itu di bahannya leh jeni leh, tematiannya jeni leh. Aku cenderung wujudnya nona jeni biasa. Tuh susah sama lembu susah ni. Tematiannya nilam nilam cenderung mesti. Kogo mesti se, no? So ada, nama tahu cakap je, no? Adi the truth sura segalung ah, tematia aku tahu ni segalung ubeh, pihon tahu nara pihon. Alitia sura segalung tahu nara pihon. Atau nama li apa leh so ni? Angin nasi cawang apa sih dia? Kamera terma tino situ ngasih lalu tanda upi sesiadi yaula to aka ngai icangu tadi kami. Ada wenyen noga betul icangu apa jole? Ada wenyen nona jeni lalili tu ka betul nene lepo jeni lalili macam mana? Kredit nona jeni lalili macam mana? Kalau wujudnya nona biade tu ka, wujudnya nona biade, tempat tu yang jitu dia ka, amianan tu noga ni betul jangan cuma, kredit jangan cuma, betul jangan cuma la, kau jangan cuma tu mian jangan cuma, jenah gali, belok payah atau biu dah piao teri taro ada, jenah jangan lupa ni aw piao ni dah lupa biso biro ada, jenah jangan sura wujudnya iya macam si. Jono ten lain lo dilupi orang leh tuar esok, ah, wujud iya macam si, jono tungkah ada, ada, so jawab jono aku, jono aku isukan lo, tapi mau, aku busy lo baru jono pemain pun lah ye, si lara mula, ni dia bayar ni lara, ho, sos bo no, tangi isi mabo, tangi isi mabo, si dia susah orang leh. Ni apa? Ajaran ni apa? Ajaran, ajaran macam ini sih lah. Baru kopi apa bilar lah le? Baik kopi apa bilar? Kuah, kuah Mr. Bean hadar, cibul am dina. Tu telefon wele hal eh, cibul lah, telefon wele le. Tu, tu ajar sign ni wenar, store sign ni wenar, telefon ni mianai tu. Nah, ada tu baru telefon ni tu lu like nato. Tak kuat macam apa macam apa, asal dia lewat. Macam apa macam tu, tak kuat macam apa. Anak ni, lalu dia ada apa le? Yang saya ini sebuah ramu tu. Ini sebuah telefon tu tuan tu. Anak tu kain lah, kain apa? Telefon macam apa? Du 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 so, telefon pihau juga. So telefon asal apa? Tapi air telefon ah, tu ye line ni, macam cik tarik apa? Lalu mula. Aku cenderu empat. Empat orang tamu ciri leasip je siri sih, pih waya jor sih, hari waya jor mana leasip sih lah, ah, sih le, ada tu waya jor mana leasip sih le, tu Hongdi buat ni waya jor tu kuilau tu ayulaga, waya jor apa balu dah le, leasip ku tebi dah sih le, tu teh mana leasip sih, jepai teh mana jeisi lah, jepai teh mana jeisi lah, macam sih boleh. Jepai ka jepai sisi motor be, tung kaya re, lanjang pula. Cenderu apa ada? Cenderu dia ni jepai lara, mahu cenderu apa jigo teh sampai bu kuih yara pula. Dikeh je, tapi saya sekarang berani lala, kritos ia ni lala. Asalnya, luti yau ko je yazira. Dikeh dah, ari je ko yazira, acau ye semangah, betul le? Kritos pula. Tapi saya ko tahu, ala.
ခွေရေးရစီတာတဆိုင်းရေကိုတောက်ဖို့အရင်မြစ်အစစ်မှန်ဒီခရစ်တော်ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကိုဖျားကဘာအခွင့်ရေးပေးလဲလမ်းကြောင်းဖြစ်ဖို့တွေ့တန်းတဲ့သူတွေဖြစ်ဖို့ဝါယာကျိုးလေးတွေဖြစ်ဖို့ပိုက်လုံးလေးတွေဖြစ်ဖို့ဖျားကအခွင့်ရေးပေးတာအဲ့ဒီပိုက်လုံးကအရင်မြစ်နဲ့ဖြုတ်လိုက်ရင်ဘာထွက်အောင်လဲလေပဲထွက်မှာတချို့ပိုက်လုံးတွေကလေပဲထွက်တယ်ဘာမှမထွက်ဘူး
ใจเด็ดแต่โมจิได้พิสิทธิ์ต่ออาเซียพาวเวอร์บ้านเชียร์ไอ้พาวเวอร์บ้านเนี่ยมาเลยพยายามเลือกเสด็จอะไรมันไปดูสิบ้านชีดออกมาบ้างเนาะอากูจะนั่งรู้ยี่ปุ่มไม่ก้องซ้ายยี่สิเนาะทีนี้ขึ้นมาเลยจะนั่งดูยี่ปุ่มไม่ตะคุตะคุตะคาลิจันดอลลาร์ง่ายอะตะทองชีได้หรือสิพาลูเลยเราไม่ดีเนาะพากว่าเลยเราไม่ดีฮีโร่ถอยถอยเนาะแต่ยาแดงง่ายเสด็จแดงเลยจีถอยได้ไปตุลัยจีถอยปูบิโร่เราเซ็งขามาบ่ แต่แม้เอริกง่ายอะไรแต่ถ้าเราเนี่ยต้องไล่บีดออกมาโฮเอเยมีก็จีบายไปชาร์ลีบีเบียร์จีลามนะแล้วเอ้ยบ้านตรงนู้นเนี่ยต้องมุ่งเห็นเนาะเพราะฉะนั้นว่าตีอะไรฉะนั้นรู้สิ่งนี้จีทวันนี้เลยใช่ไหมฉะนั้นรู้เทมายีชิโลมโหบุเอเยมีเนี่ยบาลูทารุเลยใช้เสร็จทารุยีกูจะแกไปได้เอเยมีก็ไปได้ฉะนั้นรู้ก็ตัวเต็มเปียบุขึ้นยี่ยาร์ล่ะพี่เลยแล้วจังฉะนั้นเจ้าลูกเดียวเปียงเลยเลยลูกเปียงจริงดีวันนี้เราเนี่ยไม่ใช้เ
ုံးခံခွင့်ရတယ်။သူကလမ်းကြောင်းအဖြစ်နေရာယူခွင့်ရတာဖြစ်တယ်။အာမင်။အဲ့တော့ဝိညာဉ်တော်နဲ့ပြည့်တဲ့သူကအမြဲတမ်းသူ့စီကနေဘာတက်တွေပဲထွက်မလဲ။ခရစ်တော်ဆိုတဲ့တက်တွေပဲထွက်နေမယ်။အဲ့တော့ဝိညာဉ်တော်ကသူ့ထဲကနေအလုတ်လုတာဖြစ်တဲ့လူတွေကသူ့စီကနေကြားရရင်ဘာပဲကြားရလဲ။ခရစ်တော်ပဲကြားနေရတယ်။အဲ့တော့အဲ့ဒီလူနဲ့ပေါင်းရင်အဲ့ဒီပေါင်းတဲ့သူကဘယ်သူနဲ့ပိုရင်းနှီးသွားလဲ။အေးဖယားလူစစ်စစ်နဲ့ပေါင်းတဲ့သူကခရစ်တော်နဲ့ပိုရင်းနှီးသွားတယ်။ဖယားလူမဟုတ်မစစ်တစစ်တွေနဲ့သွားပေါင်းရင်ခရစ်တော်နဲ့မယဉ်ဘူးအဲ့ဒီလူနဲ့ပဲပူယဉ်နေသွားတယ်နော်တချို့တွေကဆရာတွေနဲ့ပူယဉ်နေတယ်အဲ့ဒီဆရာတွေပြောပြောနေတယ်ဖခင်နဲ့တော့မယဉ်နေဘူးအဲ့တော့ဖခင်လူစစ်စစ်တွေဒီလူတွေကိုသူတို့စီကိုဆွဲဖို့မဟုတ်ပဲနဲ့ဖခင်စီကိုပို့ပေးဖို့ဖြစ်တယ်အာမင်အဲ့တော့မောရှေတောင်အောက်ကိုဆင်းလာတဲ့ရည်ရွယ်ချက်ကဘာလဲအဲ့ဒီလူတွေကိုဖခင်နဲ့ဘာလို့ပေးဖို့လဲချိတ်ဆက်ပေးဖို့ရှင်ယောဟန်ဗတ္တိဇံခံတဲ့အချိန်မှာယေရှုကြွလာတဲ့အချိန်မှာလူတွေရဲ့မျက်လုံးကိုဘယ်ကိုပို့ပေးလဲယေရှုစီကိုပဲပို့ပေးတယ်အဲ့ဒါဖယားလူတွေရဲ့လက္ခဏာဖြစ်တယ်ဖယားလူတွေရဲ့လက္ခဏာကိုသိကြည့်အဲ့လိုကြည့်ရတယ်သူတို့စီကနေဘာအကြောင်းများများကြားရလဲသူတို့စီကနေအများတန်းကြားနေရတာငါအကြောင်းလားခရစ်တော်အကြောင်းလားသူ့အကြောင်းလားခရစ်တော်အကြောင်းလားသူ့ရဲ့ကောင်းခြင်းလားခရစ်တော်ရဲ့ကောင်းခြင်းလားအဲ့ဒါကြည့်ကြတချို့တွေကလဲတယ်တချို့တွေကျတော့အယမ်းမပြောညံ့ညံ့ပြောခရစ်တော်ကကျွန်တော်ကိုအသုံးပြုတာခရစ်တော်ကအဲ့ခရစ်တော်ကကျွန်တော်ကိုအသုံးပြုတာလို့ပြောတဲ့အချိန်မှာဘာပါနေလဲကျွန်တော်ပါအနေတော့ကျွန်တော်ကက်ကက်ထဲတာဘာသိရမလားအရန်လဲတာတတိထားဖို့လိုတယ်ဆိုတော့ဝိညာဉ်တော်ကတော့ဘုသူ့အကြောင်းကိုပဲတသက်ခံလဲကိုထွေးအကြောင်းကိုဝိညာဉ်တော်တသက်ခံမလားမခံဘူးကိုလင်းအကြောင်းကိုတသက်ခံမလားမခံဘူးဘုသူ့အကြောင်းပဲတသက်ခံမလဲဒါဆိုရင်ကိုလင်းထဲမှာဝိညာဉ်တော်ကအပြည့်ဝအလုံးလုံးရင်သူ့နှုတ်ထဲကနေအချိန်လုံးဘာပဲထွက်နေမလဲသူ့ရဲ့အသက်တသက်တွေကနေဘာပဲထင်ရှားနေမလဲခရစ်တော်ပဲထင်ရှားနေမှာဖြစ်တယ်အဲ့မှတ်တာပါအဲ့ဒါဝိညာဉ်နဲ့တွားလာတယ်ဝိညာဉ်တော်နဲ့တွားလာတဲ့သူရဲ့လက္ခဏာဖြစ်တယ်ဆိုတော့နောက်ငါးရောက်လာတဲ့အခါမှာအဲ့တိုင်းပဲဆက်ရေးထားတယ်နော်အဲ့တော့သင်တို့လည်းတဲ့ဝိညာဉ်တော်ကခရစ်တော်အကြောင်းကိုတသက်ခံတဲ့အတွက်သင်တို့လည်းဆိုတော့ကျွန်တော်တို့ကိုပြောတာပေါ့နော်အဲယေရှုကတပည့်တော်တွေကိုပြောသလိုပဲရှေးဥစွာမှစ၍ငါနဲ့အတူရှိနေတော့ကြအဲ့တော့ခရစ်တော်နဲ့ယဉ်နီးတဲ့သူကလည်းအဲ့ဒီအတိုင်းပဲဝိညာဉ်တော်နဲ့တွားလာတဲ့အခါမှာခရစ်တော်အကြောင်းကိုပဲဘာလို့လဲအကြောင်းကိုပဲတသက်ခံကဲဒီမှာကျွန်တော်ဘာလို့ဒီစကားလုံးကိုထပ်ရေးရလဲဆိုရင်တသက်ခံတယ်ဆိုတဲ့စကားလုံးကိုကျွန်တော်ဒီနေ့ရှင်းပြခြင်းလို့အသင်းတော်တိုင်းမှာတသက်ခံတယ်ဆိုတဲ့စကားလုံးကလူတိုင်းယဉ်နေတာဒါပေမဲ့အများစုကအဓိပ္ပာယ်ကိုနားမလဲအဲ့တော့ကျွန်တော်တို့ဒီကျမ်းစာထဲမှာရှိတဲ့စကားလုံးတိုင်းကိုကျွန်တော်တို့ပြန်သုံးတိုင်းပြုံးသုံးတိုင်းကျမ်းစာထဲမှာတကယ်ရေးထားတဲ့ရည်ရွယ်ချက်နဲ့အဓိပ္ပာယ်ကိုကျွန်တော်သိဖို့လိုတယ်။ကဲကျွန်တော်မေးမယ်သက်သေခံတယ်ဆိုတဲ့အဓိပ္ပာယ်ပါ။ဟာအဲ့တော့သက်သေခံတယ်ဆိုတဲ့စကားလုံးကဘယ်ရလာလဲဆိုရင်နော်အာ
tuh ya muiya sekarang Matario sudah segelung alar, no? Matario. So, aja segelung uci ya kawan, bagu bagu tadi kami. Matar sudah segelung bar, no? Ada aja segelung ani tualar. Tadi yang saya yudah dengan tadi kanelo, bata pianhara, lagat pianhara mau. Aja mah bapa le, tadi kanelo sudah segelung nama bapa le. Atas sudah segelung bar, no? Ati kan sudah segelung bar. ใช่อยู่เลยอย่างพยายามจีจูโร่ขันซาพยายามวิญญาณเอาพูดอย่างเดียวกันแล้วแต่ที่ขันเนี่ยสุดท้ายเด็กเบก้าที่สกาหาพยายามสกาพิเศษพยายามพิเศษเนี่ยสกาพิเศษวิญญาณของเด็กเบี้ยวเลยสกาพิเศษสุดาโก้จะโน้ตดีจะโน้ตอัตติขันเนี่ยที่อามาแคมปีโรมาพิเศษเด็กเบก้าอะไรอ่ะโอเคอะคุดีเด็กเบเนี่ยก็น่าอู้อัตเตนโอ้ก้ายงจีจูเรตมันอริเนกัยละ ไก่ล่ะตรุครึ่งต่อจังตัดที่ขันเนี่ยขามาครึ่งต่อจังพิโอเรขามาตรุบ่าวเปียเลยตัดเปียเลยแล้วตรุตัดเปียมาสูรุมาพิโอเป็นนี่ล่ะมันนี่บุอันนี้คือครีเอนี่ตัดที่ขันไปเปียเลยตัดที่ขันสูบไปเปียมาหนึ่งมือดีแล้วจะน้องเมโกะดูเวียเมจินะขมิ้นเราเชื่อมาทั่วทั่วไปพิโอเนี่ยเกิดสารเนี่ยปัตตาบิขมิ้นอัตตาเนี่ยยิมีอามาขัน ดีลูเรก้าเอเนก้าเรอเลวเดจังกูทวบีโรมาเนาะฉะนั้นแต่ในยิมโรมาพยายามก็ไม่จังกูพี่อะไรมาพี่คาริโตจังกูไปต่อชอบพี่ชาตัวละคริโตก้าเกิดเองเช่นเช่นเดคริโตก้าเวกูเกียพี่เดอะไรอะไรคิดกันดูเรก้าฮัลโหลอาณาชีเรดูเรก้ามีโนดิสก้าอุสับย้อยเต็มเลยอะไรตัวบลูโตมจันเลยเต็มเลยส่วนเลยยาร์เลยตีกันไหมท้าเสมาโนฮูมาโนสกาพี่เด ngaru atenai jembi roma tizagarnya petapi tawan juga. Okay leh, balu lah leh. Ati kahne. Amin. Jangan alu biar. Tadi kamu cipir. Lu ni tadi makan dah tawen ni. Ada jangan biar. Jangan piang leh bi lu biar. Ada lu dia biar. Jangan piang leh bi. Ada piang leh bi soye. Ada piang leh cingu tadi kahme soye. Okay, orang kau ni lu tarik mah pasi am leh. Aku jangan ya piang leh cingu. Panai jembi jangan amak kahne. อัตตาเนี่ยยิ่งมีอามาคันเนี่ยลูกพิโอมาตัดดีคันเนี่ยลูกสูรุลุยาแต่จังสกายได้แบบนี้เออเนาะเต็นโนเล็กเฮล่างาจังหูตัดดีคันเนี่ยลูกพิโอเล็กขามายิ่งชัวบาพิโอเนี่ยเลยมีโนฮะงาจังหูอัตตาเนี่ยยิ่งพิโอมาบาลูจามเลยวิงาฮอบพิโอจารีเมลูกพิโอละอเมนเก็บไปดูเลยตัดดีคันอุ้มละวิญญาณเนี่ยพิเรดูสระคริโตอาจารย์เนี่ยปัตตาไลเอ้ปากูบาเยมีพิโอเอเล แต่กูไปยิ้มพี่เอเลยกูรำมันกูกูส่วนน้องคริโตจะเอาพี่เอาส่วนน้องเชลล์ลงมาพี่เอเลยแต่การเราขนาดนี้นะชาวเจ้าเนี่ยส่วนน้องจะรู้อะไรพี่เอเลยแต่ที่ข้ามาส่วนเลยกูไปรู้จู่ขันซาเรกิซาเรียบพี่เอเลยคริโตเอ๋ก้าวมีจังงาแต่แกนั่นจะรู้ดูดีน่าเลวดูดีขันซาดูดีพามาพามาแล้วแต่จะรู้จะรู้เส้นสามีแกวิ่งลู่เดียวลู่เดียวหาวน้อง คริโตอาจารย์เนี่ยปัตตาบีรอมาแต่เนี่ยมาแบบเพี้ยๆฮัลโหลเป็นมาแบบเพี้ยๆบอกเสียงบอกมาแต่เนี่ยยิมปีมาอามาคันมีพี่อย่างเมื่อส่วนแต่ที่คะแนนดูเป็นยาวชิมเลยแต่ฉันว่าฉันว่าเดี๋ยวเนี่ยพี่น้องเรามาแต่ที่คะแนนเชิงไปแบบดูมาทั่วมาแล้วเดียวเออแล้วตู้เย่สกุลตาเนาะกว่ากูกองกองร่างสีใบเนี่ยพี่นี่ละจริงเลยลีลาลุยอ่ะไอ้มาทาริโยกับมาทาร์สอะไรสกุลงานนี่ลาละพี่เลยส่วนมาทาร์สอะไรส่วนถ้าใส่พี่อย่างเราเนาะ โอ้ฉันรู้อภิญญาสวยเนาะอาซานีบ่เนาะจันทร์สวยเนาะไปเลยมาตูราพี่เลยมาตูราสุราตัดที่เพื่อนนี่ทราบวิจิเลยมาตูราพี่บีสวยเนาะตบหัวเปล่าเนาะแล้วตัดที่ขาลูกพี่เอ๋ฉันว่าตัดที่ขาไม่ลูกพี่เอ๋ตบหัวเปล่าเนาะแล้วเต็มบาลลูกพูเต็งอาตาวิจิมาเลยที่สกันเนี่ยเป็นตัวบาบาที่เต็มตาวิจิมาเลยอัตตาบาปีเอเลยที่เต็มตาวิจิมาตัดที่ขา อเมนทีนี้ดิมาชีเรจิงกูมองว่าจะเมจิเนี่ยคริสต์เนี่ยปัตตาบีเต็นตะกูเปียเรที่เต็นอามาคันเยล่ะวิญญาณน้อยชีเรดูการอ่ะอามาคันเยล่ะเข้าไปเนาะแล้วถ้าก็นั่นแม่งงาชอบเชิดแล้วนั่นแม่ชอบกับบาลเลสุเอเชียงวันสักชอบสักต้องเชิดแล้วเนาะเชียงวัน
အဲ့တော့တမန်တော်နဲ့ပြည့်စုံတော့ထပ်ပြောပါမယ်နော်တမန်တော်နဲ့ပြည့်စုံတော့ထိုဝိညာဉ်တော်သည်ရောက်လာတော့ခါတမန်တော်ကိုအကျွမ်းမဲ့တွန်တင်ပြတလိမ့်မည်နော်အဲ့တော့တမန်တော်သူအိတ်တွန်ဖာမောက်တွန်တင်မဲ့အရာကဘာလဲဆိုရင်တမန်တော်အကျွမ်းမဲ့ အဲ့တော့သူ့ရဲ့တမန်တော်ကိုသင်တို့ကအကျွမ်းမဲ့တွင်တင်ပြသလိမ့်မည်ဆိုတဲ့စကားလုံးမှာเนาะသူ့ရဲ့တွင်တင်ပြသဆိုတဲ့စကားလုံးကဘာလဲဆိုရင် to be a guide and lead one's way လူတယောက်ရဲ့တဲ့သွားရလမ်းကိုဥဆောင်သွားတယ်เนาะသူကဥဆောင်သွားတယ်ပြီးရင်လမ်းညွန်တယ်ဝိညာဉ်တော်ကကျွန်တော်တို့ကိုဥဆောင်ခေါ်ယူသွားတယ်လမ်းညွန်တယ်လမ်းလမ်းညွန်တယ်အဲ့ဒါ ကိုမေးသွားလိုက်ကွာဒီကနေဒီလိုလိုသွားလဲအဲ့လိုလမ်းညွန်တာမျိုးမဟုတ်ဘူးကိုကိုယ်တိုင်ကလည်းဘာလို့လဲဥဆောင်ပြီးခေါ်ချသွားတယ်အဲ့တော့ပြီးရင်ဘာလဲဆို to be a guide or a teacher တွန်လဲတွန်တင်တယ်အေးဒီလမ်းကိုဒီလိုရှောက်ရတယ်တွတ်အလုပ်တွေအများကြီးလုပ်ပေးတယ်နော်လမ်းနဲ့ဒီလမ်းကိုဒီလိုသွားရတယ်နော်ဒီလိုရှောက်ရတယ်နော်ဒီလမ်းဆိုရင်ဒီလိုလိုရှောက်ရတယ်အဲ့လိုပဲတွန်တင်နာပဲမဟုတ်ဘဲနဲ့ကိုကိုယ်တိုင်ကလည်းရှိကနေပါပဲလဲဥဆောင်ခေါ်ယူသွားတယ်လမ်းမမှားရလေတော့ဝိညာဉ်တော်နဲ့သွားတဲ့သူကသေချာပါဦးဝိညာဉ်ကြီးရမှာ အဲ့ကြောင့်လေသူကလမ်းညွှန်ခြင်းပဲခံစားရတာမဟုတ်ဘူးတွင်တင်ခြင်းပဲခံစားရတာမဟုတ်ဘူးဥဆောင်ခေါ်ယူခြင်းလည်းခံစားရတယ်ဆိုတော့အဲ့ဒီမှာသူကအဲ့စကားစက်ကလေးတစ်ခုရှိတယ်စကားစက်က is ဆိုတဲ့စကားစက်ကလေးပေါ့နော် EIS ဆိုတော့အဲ့ဒီစကားလုံးက into and to and towards for ဆိုတဲ့အဓိပ္ပာယ်ရတယ်အဲ့တော့ဒီစကားမှာတမန်တော်ကိုအကျွမ်းမဲ့တွင်တင်ပြသမယ်လို့ပြောတဲ့ခါမှာ နောက်တစ်မျိုးအသေးပဲကပါလေဆိုတမာတရားအแทးသို့ခေါ်ယူသွားတယ်လို့အဓိပ္ပာယ်ရတယ်ဘယ်တဲကိုလဲဘယ်တဲကိုလဲတမာတရားတဲကိုဒါဆိုရင်ဝိညာဉ်တော်နဲ့သွားတဲ့သူကဘယ်တဲရောက်သွားလဲတမာတရားတဲရောက်သွားတယ်ဝိညာဉ်တော်နဲ့သွားတဲ့သူကဘယ်တဲရောက်သွားလဲအခုဝိညာဉ်တော်နဲ့သွားတဲ့ဆိုတဲ့သူတွေဘယ်တဲရောက်သွားလဲဒါဆိုရင်တမာတရားအแทးကိုလူတယောက်ကမရောက်ဘူးဆိုရင် သူဘာသူဥဆောင်မှုနောက်လိုက်နေတာမဟုတ်ဘူးလေဝိညာဉ်တော်ဥဆောင်မှုနောက်လိုက်နေတာမဟုတ်ဝိညာဉ်တော်ကကျွန်တော်တို့ကိုဘယ်တဲကိုခေါ်သွားလဲဆိုရင်တမာတရားထဲကိုခေါ်သွားတယ်တမာတရားအแทးသို့တမာတရားအထံသို့အဲ့လိုအဓိပ္ပာယ်ရတယ်တမာတရားအแทးသို့တမာတရားအထံသို့တမာတရားအတွက်တမာတရားစီသို့သူအဓိပ္ပာယ်အဲ့လိုသွားတယ် into and to towards and for ဆိုဝိညာဉ်တော်နောက်ကိုလိုက်ကိုက တမန်တော်ကိုပို့ပြီးတော့မှအကျွမ်းဝင်လာတယ်တမန်တော်အထဲမှာရှင်တန်တက်လာတယ်တမန်တော်ရှိကိုပဲဥတီလျှောက်လန်းတက်လာတယ်တမန်တော်အတွက်ပဲအသက်ရှင်တက်လာတယ်ဝိညာဉ်လူတယောက်ကဘာအတွက်လဲအသက်ရှင်လဲတမန်တော်အတွက်ခရစ်တော်ရဲ့ဘုန်းတင်ရှာဝခရစ်တော်ရဲ့တသက်ခံဖြစ်ဖို့ကြီးပဲမဟုတ်တမန်တော်ကလည်းအဲ့ဒီခရစ်တော်ရဲ့အကြောင်းကိုပို့ပြီးတသက်ခံအောင်တမန်တော်အတွက်လည်းအသက်ရှင်တက်လာတယ်ဒီနေ
ne pa tan yin di nyi ko ri ba phi le yat ti de pyat ta de yat ti mu shi de ba chang le tu ro ko tama tia atwa atat shin nai aw win yin daw ga the de ya ni ba phi le ma sa pe de u saung pe de lan pya pe de twon tin pe de da so yin chano ga tama tia athe ko ma twa bu tama tia atwa ma twa bu tama tia athan ko ma twa bu tama tia si ko ma twa bu tama tia atwa le ma shin bu so yin chano the ma win yin daw u saung lo ma ya bu lo so lo de ဟုတ်ပြီနော်တလူတယောက်ကတမန်တရားကိုလိုချင်စိတ်မရှိဘူးဆိုရင်သိကြပြီအဲ့ဒီလူတဲ့ဝိညာဉ်တော်နဲ့မရင်နေဘူးအဲ့ဒီလူဝိညာဉ်တော်နေရာမပေးဘူးဆိုဒီစကားကဘာသူပြောတာလဲခရစ်တော်ကိုယ်တိုင်ပြောတာအဲ့တော့လက်ခံခြင်းနဲ့လက်မခံခြင်းဆိုတာကျွန်တော်တို့ရဲ့ဆုံးဖြတ်ချက်ပဲနော်အဲ့တော့နောက်တစ်ခုကဘာလဲဆိုရင်ကျွန်တော်အပေါ်ကဟာဖြတ်လိုက်ပါနော်ဘခုနကခရစ်တော်ဤကျမ်းညွန့်ကပဲလဲဆိုရင်ကျွန်တော်ဆောဆောကြည့်တဲ့ဟာကအခုကရှေယောဟန်16အခု73အခုက14နော်ခရစ်တော်ဤဘုံကို
ทิชาสิเลยคริสต์ตอนนี้บงก็ทิชาสิเลยอันนั้นวิญญาณนกัดเกลล์ล็อบบี้ส่วนใหญ่กูทิชาละคริสต์ตอนทิชาละอันนั้นยองจีตูเดียวพิเศษมูราซองเดียวพิเศษตัวเองเล่าสองมูได้มาตู้กูเว้ยมีเนี่ยมีเนี่ยตู้กูเว้ยมีเนี่ยตู้กูเว้ยเทนจีได้ตู้กูเว้ยตัวพ่อจ้าได้ตู้กูเว้ยอาจ้าลาบิส่วนเองวันนี้เราหมดแล้วเอาไปนะฉะนั้นเสียดีกูชิบเรามาดีเสียกูยังกูพยากูไม่ละอ่างตัวพ่อจ้าตัวบิส่วนเองตีจ้าไปขมยาวแต่ชาววันนี้อ่ะสวยขอตัวไปแล้วเดียวหกกองไปแล้วตัวมาเดียวพี่อะไรแบบพี่ไอ้ลูกกูไอ้เสียมาไอ้เสียพี่ตัวบิแต่ไม่พยากูรอเราจีแต่ละมาสวยลามูอายุมาใส่ผู้สวยตีชาบีอะไรวิญญาณเราดำมาหาไปจังเลยวิญญาณเนี่ยดีกาเราก็ไปรูปโฮมไปทิ้งชาสิบุเลยแล้วส่วนตีชาเนี่ยวิญญาณดีเนี่ยมาเล่าเล่าเดิมไปเองวิญญาณก็อะไรจะน้องแต่ดำมาเล่าเล่าเดิมไปวิญญาณก็เสียเดียวอาบีเล่าเล่าเดิมไปเองดูดีก็ประตูเอกกองจังกูไปปูบีตัวเปล่าละเลยคริสต์ตัวเอกโฮมคริสต์ตัวเอกกองจังคริสต์ตัวเอกแต่ตีคริสต์ตัวเอกจิมยาเชนคริสต์ตัวเอกตันเชนยังคริสต์ตัวเอกเจสุโรถ้าเรื่องไปปูบีตัวเปล่าละအခါကြီးကျတော့အခုကျွန်တော်တို့ကဘယ်လိုဖြစ်လဲဆိုတော့ဆရာတွေကိုအရန်သဘောကျရင်သဘောကျရင်ခရစ်တော်ရောမေ့တဲ့အထိဆရာတွေကိုသဘောကျသွားတယ်နော်အဲ့ဒါဆိုရင်ခြေနေမကောင်းဘူးအခုဒီနေ့ယုံကြည်သူတွေမှာဖြစ်နေတဲ့ပြဿနာအဲ့ဒါပဲတမန်တရားနဲ့ပတ်သက်လာရင်တိတ်ပြီးတော့မှစိတ်ဝင်စားဆရာတွေပဲဒီဆရာမှဒီဆရာခေါ်တယ်ဒါပေမဲ့အဲ့ဒီဆရာကိုခေါ်ပြီးတော့မှတမန်တရားကိုပုံမသိလာဒါပေမဲ့ဒီဆရာလာရင်တော့ပြောတယ်အဲ့ဒါဆိုရင်ကောင်းတဲ့လက္ခဏာမဟုတ်ဝိညာဉ်တော်နဲ့သွာလာတဲ့သူနဲ့ယင်းနှီးကြောင်းဝင်တဲ့သူကအဲ့ဒီလူထက်ပိုပြီးတော့မှခရစ်တော်ရဲ့ကောင်းကြောင်းခရစ်တော်ရဲ့ယေရှုပြုခြင်းခရစ်တော်ရဲ့ဇယိုင်းလက္ခဏာခရစ်တော်ရဲ့အလုတ်လုတ်ခြင်းခရစ်တော်ရဲ့ရည်ရွယ်ချက်တွေအားလုံးကိုပိုပြီးသိမြင်နားလဲသဘောပေါက်လာခရစ်တော်နဲ့ပိုပြီးဘာဖြစ်လာလဲဆိုရင်ယင်းနှီးကြောင်းဝင်လာတယ်ဝိညာဉ်လူနဲ့ပေါင်းရင်သင်ဟာခရစ်တော်နဲ့ပိုယင်းနှီးကြောင်းဝင်လာလိမ့်မယ်အာမင်ဘာကြောင့်လဲဝိညာဉ်တော်နဲ့ပြည့်တဲ့သူဒီဘယ်သူဘုံကိုပဲထင်ရှားစေမလဲခရစ်တော်ရဲ့ဘုံကိုပဲထင်ရှားစေမယ်ဆိုတော့နောက်တစ်ခုကပါလဲဆိုရင်အငယ်၈အဲနံပါတ်၈ပြီးရင်ဝိညာဉ်တော်ကားတဲ့ခရစ်တော်နဲ့ဆက်ဆိုင်တဲ့အရာကိုပဲဖော်ပြတယ်အဲ့တော့ကျွန်တော်ကျမ်းညွန့်တွေပဲရေးသွားပြီးတော့မှကျမ်းစာမဖတ်ခိုင်းဆိုတာအချိန်နည်းနည်းလေးဟိုပါပေါ့နော်ချုံလို့ရအောင်လို့အဲ့တော့တနည်းပြောရရင်သူ့ရဲ့မူရင်းအဓိပ္ပာယ်ကဘာလဲဆိုရင်Annangelo ဆိုတဲ့မူရင်းစကားသူကဘာလဲဆိုရင် to announce or to make known ဆိုတော့ကျွန်တော်အရှိန်မှာပြောတဲ့အတိုင်းပဲဝိညာဉ်တော်ကတဲ့ခရစ်တော်အကြောင်းကိုပဲကြီးညာတယ်ခရစ်တော်ကိုပဲတာ၍သိစေတယ်သဘောပေါက်စေတယ်နားလည်စေတယ်မြင်တွေ့စေတယ်ခရစ်တော်ရဲ့ဖြစ်ခြင်းကိုပဲကိုကကောင်းမွန်စွာသိကြွလာစေတယ်အဲဝိညာဉ်တော်ကလို့အဲ့ဆိုရင်ဝိညာဉ်တော်နဲ့သွားလာတဲ့သူကဒီအတိုင်းဝိညာဉ်တော်နဲ့သွားလာရင်သူဘယ်သူနဲ့ပိုယင်းနေလာလဲခရစ်တော်နဲ့ပိုယင်းနေလာတယ်ခရစ်တော်ကိုပိုသဘောပေါက်လာတယ်ခရစ်တော်ကိုပိုနားလည်လာတယ်အဲ့တော့အေဖက်ထဲမှာရှင်ပေါလုပြောတဲ့စကားပါလဲဆိုရင်ငါတို့ဒီရှိသမျှဒီပါယုံကြည်ခြင်းတို့၎င်းဘုရားသခင်သားတော်ကိုသိကြွခြင်းတို့၎င်းတညီတညတီရောက်၍ခရစ်တော်၏အတိုင်းရှိပမာဏထိကြီးရင်တော်သူဖြစ်ကြသည့်တိုင်အောင်ဘုရားကျွန်တော်တို့ကိုအလိုရှိတယ်ခရစ်တော်ပြောတယ်နဲ့ရှင်ပေါလုပြောတယ်နဲ့ kait လား kait တယ်ဘာလို့လဲဝိညာဉ်တော်ကအဲ့ဒီလိုခရစ်တော်ရဲ့အကြောင်းကိုပဲတာ၍တာ၍ကျွန်တော်တို့ကိုဖွင့်ပြခြင်းအဖြစ်ကျွန်တော်တို့ကခရစ်တော်နဲ့ဘာဖြစ်လဲဆိုတာ၍တည်ကျွမ်းယဉ်သီးလာတယ်အဲ့ဒါဝိညာဉ်တော်ရဲ့အလုပ်ပဲဆိုတော့ဒီ၈ချက်ရှိနော်၈ချက်ရှိကိုနဲ့ဘယ်နှချက် kait လဲပြန်မေးကြည့်ဘယ်နှချက် kait မလို့ထင်လဲအဲ့တော့ငါဝိညာဉ်တော်နဲ့သွာလာနေလားဆိုတာကိုစစ်ဆေးဖို့ဒီမှာဒါ checklist ပဲဟုတ်ပြီနော်ကျွန်တော်ကိုယ့်ကိုယ်ကိုမညာနဲ့ညာရင်ကျွန်တော်ဝိညာဉ်ကြီးကမတိုးတက်ဘူးမညာမတာစစ်ဆေးဖို့အရှိမကျွန်တော်ပြောသွားသလိုပဲမိမိကိုယ်ကိုဘာဖြစ်လဲစစ်ကြောစီရင်ဖို့ဘုရားလိုရှိတယ်အဲ့ဒီလိုစစ်ကြောစီရင်တဲ့အခါမှာကျွန်တော်သဘောပေါက်တယ်အော်ငါကတော့ငါကငါဝိညာဉ်တော်နဲ့သွာလာလာပြီအောင်းမိတာဒါတွေနဲ့စစ်လိုက်တော့သဘောပေါက်သွားတယ်ဝိညာဉ်တော်ဘုရားကိုတော့ကိုကျွန်တော်လိုပါတယ်အဲ့ဒီဆူတောင်းချက်ကအဲ့ဒီအချိန်မှာထွက်လာစစ်မှန်တဲ့တန်တာခြင်းစစ်မှန်တဲ့ဆံငက်ခြင်းကအဲ့လိုအနေထားမှာတကယ်နှလုံးသားထဲကနေထွက်လာတာ
Bajang le, kuti tuar. Kau kau orang wujud nona tuar lah itu na. Dari ni pelas selai kau, tamat dia ni pelas selai kau. Bapil le, kau ni kau wujud nona tuar lah itu mahu dewu sura. Kau kau tu boh pau tuar. Jangan orang kali jangan wujud iya mah kau kau tenten ada, boh macam ibu imitan ye ciri. Sura, naruku jangan di mah pujan ni ya balik so, baik tak? Nah, ke? Jangan di ni ke mah, baik tak yoga terutar. Nah, hari siapa yang baik tak ciri? Siapa baik tak tak mesti? Yang itu mana? Baik tak mesti dia tu saja lah. Mesti. Atau tekor nasat, nekor ten nasat dek, nah, nekor ten nasat dek kau jangan lupa jia, dah lupa jia, ah, tak mesti itu lah. Nekor dek ngan nasat dek, tui lah, tui lupa jia, no. Ngarugu Kristo naik tizi ye, bete bido tuka piat kini cederi tabe. So, tu biar sekarang baca. Tendon ni ngarugo. So di taman najis ni kurang apa biar sini. Ngaru bermuhu, meno goyo, ngaru goyo, alungu. Kristo naik tizi ye, piaga balu le, bete bide. So bete ye official meaning apa baca? Official meaning atau ordinary meaning so aci dia. Ordinary meaning so rubbing bor no. Hello, silene hari. Pupirai hari itu, tuan jinjone. Tapi official minyak balai soeh, tu ko tita di tawen tuan tiawen kuekam matarai lo, tibayar. Kau bina? Atau bayi sura tawon tiya tuan tita tiawen kuekam, cie, sura tibayar. Asalnya, yang jitu dahingu piaga, bete perai lu piora itu. Yang jitu dahingu piaga, balut habi bilah. Tawon tiada itu, babi leh. Tita tiawen officially, tawon perai habi bil. So, tenne ceno ma, tu ni leh tawon tu khusi leh. No, kue biar leh hamu piora deh. Tu ni leh tawon apa leh? Hmm, apa leh? Ewen gili piora. Air tawon ceno lu dahing macam leh. Ada tawon. Bayi surat tegum hobi, aswam hobi. Bayi surat bama bule, tegur lemah bule, aswam lemah bule. Aku apa balas surat dia surat dalam pi leh doa. Ha, di sini yang bayi cija ber, pasang dulu. Orang melayu dia bayi mesti juga. Orang piah surat dia leh doa lah melayu doa lah piah saya muzak. Cenar tu bersih muzak lah. Ha, apa yang lain leh bayi bosi le, eh lu lara. Orang leh dari melayu dari, ye bjiwa, piang leh bu ye cija, ame. Piang lebu soalnya lele lagawe, melele lagawe. Nalau na piang leje, ada tak piang leje mesti ya, no? Leje meleje ngah, pamat tipe mesti. Piang le, adi cenderut lele le, melele le, tu saya muncar. Cenderut nalau na piang leje ngoh, saya muncar. So no piang leje tipe apa le? So, bayi di aswan tati mahabu, bayi di tegoh mahabu, swan em mahabu, bayi di apa le? Kueka mata aje pira. Tiyawen, consecrate lode, dedicate lode, ayah itu tipe. Kau bina? Kalau cina rumah baca na le soye, aswan china ramah aku, lengan china tu ada. Lengan china lo cina rumah gue pilih suci suri, matu jaro rapi ada. Hala, tegur leveri le, leveri matu ramah aku, asin matu ramah aku. Cina rumah asin yang kau ada, hati siapa itu itu amnya. Tuah sekarang cina rumah sa, keliru masa alu kan? Ha, tuah kebab awat, tuah kebab anak, tuah kebab anak gue, tiga dano, empat dano, tiga dano. Alu ni cina rumah asin ni lagi zaman. Payah ni pujini dia tu suruh arah, payah potong mah, wadah arah seni dah balik. Tapi pujian ni tipe kan, cenderung kan bete itu pujar arah kah mal level ini cenderung atau, ah tuah bete level tu amnya. Mahu butawen, lengan, tapi leh, matu jarah pa. Tapi me alung arah tawen sila, payah kuekan matamu sila, arah tendi kripto apa sih bete kan tu pujar, ame? Tipe apa leh? Tengok payah papi dah leh, tita. Kuekan bintawan, tiawan bintara, tiawan officially, legally bintara. Yang itu pih, alu lihat tengah pasi dua le, tawan si dua tu pih dua le. Kuekan matajin kaya dua tu pih dua le, bintik kaya dua tu pih dua le. Habis no, so, aku, so jawab so, aku tawai bor no, tawai, tawai ko semula kan labi ramah, bintik bintar. Ada bintik so la, lupa lu ya la, ya la, macam.
Shamuila pilu yala. Meyau. Tawiku teke piti pira pila. Pia pira. Shamuila pilu yala esu. Shamuila ilia ba pila ma bo. Bado tua ilia ba o peyeno teni nale. Ilia ba tu piti pira yala. Meyau ba pilu le. Ilia ba gu piaga. Meyen pi. Tama tabu le. Tugu piaga peyen pi. Kwema kwe kanara. Aro shamuila pichin le. Pilu meyau. Ane tadi abri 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 Tawi yau doma, payah pido tu pito aja. Tawi be eri pido ku kaya. Baca oleh, payin tawi ku payah apa tu ku be pita le? Tawi ku be pita le. Aro pido le pita yo. Tawi ku amli sengting payin ni pido kuli bayi tuala. Hah? Bama bama, bama mah biang le doa. Eri tawi ku tujuan le tawi ku tujuan le tawi be. Tu le dia ni lah yang ni le pihon pulau tu si lai dana hulu le luen alibari le masih babu. Kami teh cara. Eri Tuku bayi pelai teh cingkereka salo tawai di be atau tuku tawen pejeng kanaya bilah. Itu dia lumiu ya, bayang pih pihaga tayawen tawen pelai bilah. Tuma aswani sila lah, kalau jika orang cawen salah dulu. Mesila babu, pihaga tuku balu leso ye. Erika sa biro ma, eri tawen tuh tuku piusuro lah pih. Amin. Nasun ye. Jangan lupa baik-baik kan doa tu, pihak doa jangan pihaga. Adi baik-baik ne, sayne, alau tigo, alau saun ne, pihak balu bim le, piusu bim. Piusu le, cuma betul yang jauh la le. Kolia jauh la. Kolia, kolia kan, kita nak shala bi awmina. Kolia dah posu le, sholu ga pukul. Kita nak shala. Adi hari ne tu siapa la? Siapa ne be? Tawi ka bapila le suen, jenca la. Pihaga, aku baik-baik be, aku paling bawa suami temuna. Pasal, tawai di pelan dua bapa pihak dia ulah, sente mpihak dia. Tuka kuekam mataya doa doa mana? Tu ye tema lu ani le aje cini ye pihu pihaga balu bilas aje, piusu pihde. Cenono alung pihaga tu pihre tawengu, cipun zua tansau nai bo tu di piu pihin pido pihak pihre. Tapi cenono lu cene nila ni ramah aku. So tawai ka, halah yang dunia tu pihin solu light pihin luai ni berlu dia ku bapa pihre lah le, ucuk telar. Pihak nila ni pihak piusu tuar, aceh intan lah drama tu di pihak tempat thare pihin ni aku, bapil eh, jauh tuar. Ini ni aku lulu ya lah, cakap lulu ya lah, maya abu, cina ruh pihak tu naibal itu, pihak mana pihak ni ari, lain lulu cina. Pihak mana pihak ni aku, ten lain lulu, yam lah, yam lah, yam lah, maya. Tengok pihak pihak ni aku tu ni lulu yam lah, maya. Ada ten dua ni aku si thala. Sita wida, ada tengok pihak pemain ni ada be tengah ayam saya bi pujian kama, amen? Tahu ini awal lulu lulu sila, sila. Pada masa awal show lulu le, maya. Tu le bayang pihak awal lulu le, tu tak lulu le, ya lah, maya. Apa lulu le? Ada pihak tahu itu terhadap ni amul. Tengok pihak baik baik kan tapi le, kue kan terhadap ni aku betul mal lulu maya. Ada aku tu bawa bawa ye. Naya lulu kekisah leh tempun ni siapa? Malu bu, tu mian naya leh ten, am cara. Aku dah kau nama leh dulu ni ada, holu acara, dilu acara, holu ni amio lojina, dilu ni amio lojina, pshet. Tapi, payah pilih naya, kau mah si bida asal aku secara dulu ada, betul naya mah am cara. Kau kau payah kuekan naya, tu apa? Kau kau pujian kamu mianan senden sih, amen? Tawi kau alu mah pujian, makam busuin, tawi kau bayam sih lah siapa? Masih. Jangan tahu, tahu apa boleh. So, ini mah, jangan lu, ye jira kaisah, dini ye jira kaisah. No, dini ke mana pihon kaisah, jangan lu nenek licia. Kami ada tungsa, tungsa tiga ni, tungsa tahu mah. Haji ya. No. Jangan tuai bisu yang cenderung lagi cici ya. Itu ni lah muda ah muda ruah senso ya mima. Tenno tase miese apa nobo ECD ngapu tan seno layan si piami lu iku poma. Eh, tuan mian tungse, ngai tungse tekan ni tungse tau. Tosigo podi ni tu cahdo sigo ma poya tan seni piwe tan seni hu tenno di Miami. Tosi net tu ang podo tu masain do lu nai layno tu mizika mimi muma pesen jengo kaya mui mainamui. Abi na, ada C cawang cawang di mana tu ya. Terus mana tu nene C. Di C gore pihaga tanshen ya. Tapi biar pihyan nilai nene porar C. Pihyanya tamat cetai tamat harar C. Pih deh. Ada di C di bahu pungsaun leh so. Wenjenoye bayi tegu pungsaun apa.
Or the Mahong Kalama, every seagull, Piaga, a Piamma Pimatomu. Kohako to let Pimato out, a child will lemon high. Kohako lemon poy out. Poor Edu Lane to Babimle? Theta. Theta. Okay. The naked Pia, I look kind to him, Blue Jam. We did not be on eh? Alagani, a big day, Pija. Impartation of the anointing nibari lone. Pia kweka matare duali. Luga pepe me pepe tuga eta wengo tuga yago yar. Luga balu piale a team up you wear all pia to go titawen. Beat havala. To go piaga. Hala ewingli sabi kotawala. To go piaga. Hala thing opi kotawala. To go piaga. Hala go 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 usa mbute. Su jesu baby kotawala. ปี้มาปิ๊วอ่ะอติมาไม่ปิ๊วแล้วพะตองมาเว้ยอกุเกยอ่ะหมออะล่ะหลูเนี่ยใบใบเตกโกเป้ปั่นဝင်ရှိလို့ပဲไล่ไล่ပေးနေကြအဲ့ဒါလည်းအာမင်နဲ့ထူးကြတာပဲဆရာပိတ်သိလို့ချင်းနေအေလီယာအေလိရှေကိုပေးသလိုမျိုးအေလီယာအေလိရှေကိုဘာဖြစ်လို့အဲ့လိုနှစ်ဆတော့ဟလာနှစ်ဆတော့အနိုင်ထင်းကိုပေးလို့ရတယ်ဘာလို့ပေးလို့ရလဲဘာလို့ပေးလို့ရလဲဖျားပေးခိုင်းလားလို့လေအေလိရှေကိုဘယ်သူယူရလဲ พญายุ้ยล่ะเอลียายุ้ยล่ะเอลียายุ้ยล่ะหมดยอชูก็บ่ดูยุ้ยแหละพญายุ้ยเลยหมอชิยุ้ยล่ะหมดปูจ้างตาเเละมาพญาไม่ยุ้ยเว้เนี่ยพญาหลุขึ้นไล่หลุตี่ออกมาไม่ใช่หลุชิงก็เปลี่ยนยุ้ยโลไม่อยากสรุปใบเต้สรุปว่าบดุเว้โกไรไปเลยอะไอ้พญาเว้โกไรไปได้อย่ากูจรเรากะตีหมัดย่าล่ะเพิ่นแล้วโกไรงาวิญญาณเนาะเปลาะเด้วิญญาณเนาะพอปะเลยสรุปไม่เปลาะเว้เนี่ยเปลาะเองอะโกไรพอได้ดูเพิ่นโกไรต้มบ่พอได้ดู ဒါမှမဟုတ်ဟလာတခြားလူကိုသွားပြီးတော့မှဝိညာဉ်တော်မင်းကိုပေါ်ပြတဲ့ဘာညာဆိုရင်လဲသူတပားကိုဘာဖြစ်လဲစီနဲ့လိမ့်သလိုပဲရှင်းမစွာခဲ့ကဘုရားပြောထားတယ်ဝိညာဉ်တော်နဲ့ပတ်သက်ရင်ဘုရားရဲ့ဘိတ်သိမ်းနဲ့ပတ်သက်ရင်အလွဲသုံးစားမလုပ်ဖို့အတွက်အရေးနဲ့ဘုရားကတဲတော်တွေကနေပေါ်ပြထားတယ်တန်ရှင်းတော်လင်းရန်စီဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ကဝိညာဉ်တော်သည်ဘုရားရဲ့အကြံစ
ကိုစိတ်ကြိုက်ဟိုလူပိတ်သိပ်ပေးလိုက်ဒီလူပိတ်သိပ်ပေးလိုက်လောက်ပိုင်ဝင်မရှိဘူးလောက်လို့လည်းမရလောက်လဲဘာမှဖြစ်လာမှာမဟုတ်ဒါပေမဲ့ဖျားကိုစော်ကားခြင်းတော့ဖြစ်လာတယ်ဝိညာဉ်တော်ကိုအလွယ်သုံးစားလို့ခြင်းတော့ဖြစ်လာဒါကအန္တရာယ်များတဲ့ကိစ္စဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီဖျားကိုယ်ကိုခရစ်တော်အားဖြင့်ဒီစေပြီးပိတ်သိပ်ပေးခြင်းကိုကိုယ်ကကိုယ်တိုင်ကိုကြပ
Kritto e kukana apsi ne chono ru koko ko ti mien ya me ya phet. Ara naw so mo. Nge 18 ka ni 19 ma no da ga Yesu Kristo Isaiya chan bai ko phat de a chei ma. ထာဝရဘုရား၏ဝိညာဉ်တော်သည်ငါအပေါ်၌တည်တော်မူ၏အကြောင်းမူကားစင်းရဲသားတို့အားဝမ်းမြောက်စရာတည်ခြင်းကိုငါကိုဘိတ်သိပ်ပေးတော်မူပြီးခြင်းမွသောသူတို့၏အနာကိုပျောက်စေခြင်းကလကောင်းဖန်သောချုပ်ထားလျက်ရှိသောသူတို့အားလွတ်ခြင်းအကြောင်းနှင့်မျက်စိကန်းသောသူတို့အားမျက်စိမြင်ပြန်ခြင်းအကြောင်းကိုပြစေခြင်းကလကောင်းညင်စေခံရသောသူတို့ကိုကယ်မစေခြင်းကလကောင်းထာဝရဘုရား၏မင်္ဂလာနှစ်ကာလကိုကြားပြောစေခြင်းကလကောင်းင
Tugu bete pire kama tu anin kaya de tawa niga dari lupiora. Kobi no? As in chenaru, atino gu blue kole. Atino ga crito ye? Through crito e kukana vira. As in crito kaya de bete di chenaru le kaya la vira. That's why Crito Kayare Bete Dihudo, Eddie Lungani Alodi, Crito Ekokana, Engadian, Yachinzi Dima, you sound to Yame, Tanya Yame, Quake Matamu Chede. Ero Dima, Jimare, Dude, Pandua Chotalia, Shida Dude, Messi Gane Dude, Niza Kayare Dude, Alodi, Pe Chini Gopiazo, Winnie Yachini Gopiazo, Jana Pana, Yenzo Jorabanesa Giale, Winnie Yanesa Gia. Ero
เจมัวตัวตุรุยอนาสุราเป็นอนาวิญญาณเลยบ้านอะไรวิญญาณอนาพี่เลยคริสต์ตอบยี่จีบมาลาลงอ่ะอนาโยกาชีเรตุรุยอารมณ์เปล่าตัวละมาเปล่าบ่าวอ่ะรอโกคันาอัตยังกูเปล่าไม่สวยคริสต์ตอบลาลาไอ้เรื่องมันพิวรุเปล่ามาบ่แต่ไม่การอะไรมาอัติคันเนี่ยขามาวิญญาณเนี่ยใส่เนี่ยอนาเรียเปล่าผู้คริสต์ตอบแบบก้าลูกปีเรจีสุรุลงเล่าตัวละลงเล่าเด็ดดังนั้น จนรู้เย่ทีนี้พยายามคุยกับมาตาเรจิวเอเจตาวันดีเลยบาลเลยวิญญาณอนาโยกาชินีเรตุเรอนาเปียบุจนรู้กับบาลูบีทาเลยไปเตยปีทาเลยตาวันปีทาเลยนักบาลเลยวิญญาณยี่ยามาพันตัวชกท่าเจ้าหน้าเงินขานเรตุเรวิญญาณยี่ยามาลุ่มยาวเรตุเรทีนี้พี่ว่าเอ๋สาเรียนนี่แหละเนี่ยมาชมเรตุเรล็อกเอเซนี่เทมาชมเรตุเรดูซี่เอเทมายงกันเนี่ยเรตุเรลุ่มยาวพูดจ้ะจนรู้อัตโนคริสต์ตัวเอกุขานากูพยายามตาวันปีทาเลยอะไรไปเตยพี่ พี่วิญญาณยี่ยามมันยังสิกันเนี่ยดูดิแต่มาที่อาเลนเนี่ยวิญญาณน้อยอาเลนเนี่ยเปลี่ยนไปแล้วมันมันการเชื่อเรื่องว่าลูรอกุตีมีบูด้วยจนรู้กุพยาก้าคุยคำมาตาตาวันปีทาร์คริสต์ตอนนี้สิกันเนี่ยดูดิกูมีใครเนี่ยนึกไม่เล็กหน่อยมีอะไรสิแต่เมื่อกบ้าบัวชีเดียดูดิโคลอมเบียนั่นละมันมีมาบูแต่ไม่วิญญาณยี่สิเลมูรอคริสต์ตอบการให้มันลูบีเกเรลูเนี่ยเชื่อมันทำอะไรลูดีบาบิเล่ลงเล่าเตะอเมน เราอะกูเอริตาวเวนี่กูสับปีรอมาเล่าสามวันไปเตยไปเจอข่าวเราดูเลยจันนโรบเชิดแต่แม่กูจันนโรบาลล์เสียเอ็นนาเปียวใครมุ่นนี่แต่ตากูร้องมาได้ยาริมจัดดิวได้ยาริมจัดดิวฮะล่ะกูร้องมามันล้มยาวดิวกูร้องมามันเชนลินดิวเพี้ยนพยายามอันนี้เนี่ยตาวงกูทั้งสามวันนี่แต่ตากูกูแรงก็ยกอะไรเพี้ยนเนาะยินเสียงใครอะไรดูเลย วิญญาณมาเนาะเมื่อไรนี่กาลาโกมาตีดีเลยดูเลยอาทิตย์นี้อะไรมาลองสิจูบลีเจียร์ออฟจูบลีลูกคอร์เมื่อไรนี่กาลาสุลมยาวเซจันจนนี่กูลูกพี่อะไรเชิงกาลาพี่เลยอันนี้เจียร์ออฟจูบลีโอเจียร์ยาวบุสอาทิตย์นี้มาสิมันเนี่ยฮัลโหลวิญญาณน้อยตัวละกันตมาที่อันนี้ตัวละกันมันแค่เนี่ยเชื่อเนี่ยอันนี้เนี่ยล็อกอะไรสนิทที่ ทุกอย่างเนี่ยสนิทที่สาระเอเจนซี่เรียนเนี่ยลุ่มยาวไปพยายามเอเจนซี่กูเตะสาวเนี่ยดูเรียบเชื่อผู้พยายามก็เต้นนอกูไปลุทาเลยไปเตะไปทาร์อะกูอะไรไปเตะดาวเองกูจันรู้ทั้งสาวบุษย์เองดาวเองกูเปลี่ยนจีดาวเองกูไปเตะไปบีรอพยายามไปลุเลยพิวพิ้นเนี่ยชูเพลปองตัวเนี่ยตุกุทุสิตเลยยิ่งเจริญอะไรดีพยายามสาวเนี่ยอเมนจันรู้ว่าไอ้ที่ทุสิตเนี่ยพิเศษกว่าเนี่ยเป็นยังไง พยายามไปเรื่อยวันดาวก็จันรู้กับท่านยังไงเนี่ยตุเรียบเชื่อมามั่งหัวบุดาวิกมาเย็นสายอะไรตุไม่เย็นสายยังไงเนี่ยยี่ตุเย็นสายอะไรเซซูเนี่ยจะคู่จอจ้าตุมาพิจารณาอะไรแต่เมื่อดาวิกก็อะไรตัวพยายามก็ลงว่าคอมพลีนไม่ได้เพเน่ไปเลยทุสิกันเลยไอ้รอเชิงเดียร์เนี่ยขามาพยายามตุก็อันนี้เนี่ยดาวิกโอ้จีวันจ้าท่านสาวนั่งเงี้ยอเมนที่เราลืมอยู่แต่ไม่มาดาวิกเราหนังเงี้ยเนาะเจ้าวันเนี่ยหนังเงี้ยไม่ใช่ตุหนังเงี้ยเจ้าสา
အာမင်ရှောလုခင်မှာလည်းအဲ့ဒါမျိုးမရှိဘူးသူနောက်ကသူသားသမီးမြေမြစ်တွေမှာလည်းမရှိဘူးကွဲပြဲသွားတာပဲရှိတယ်ဘိတ်သိက်ခံတော်သူပိတရဲဆိုတာဒါဝိတ်လိုလူမျိုးဖြစ်တယ်အာမင်အဲ့တော့ကျွန်တော်ဝိညာဉ်တော်ဝိညာဉ်တော်လို့ဆွတ်ဆွတ်ပြီးတော့မှဟလားဆရာတွေကအရှိကပြောတိုင်းလိုက်လိုက်မပြောနဲ့ခရစ်တော်ဘာပြောခဲ့လဲပြန်ကြည့်ပါခရစ်တော်ဘာလုပ်ခဲ့လဲပြန်ကြည့်ပါကိုကိုကိုပြန်ပြီးတော့မှမေးခွန်းထုတ်ပါကိုကိုကိုပြန်ပြီးစစ်ကြောပါဒါဆိုရင်ကိုဟာဝိညာဉ်တော်နဲ့တွားလာတော့သူဟုတ်တယ်မဟုတ်ဘူးဆိုတာသိလာလိမ့်မယ်မဟုတ်သေးဘူးဆိုရင်လည်းမဟုတ်သေးတဲ့အတိုင်းကိုကိုကိုယူသားသားပဲဖြစ်ဖို့လို့လဲဝန်ခံဖို့လို့တယ်အပြင်ခံဖို့လို့တယ်ပြီးရင်ဘာဆက်လုပ်ဖို့လို့လဲဝိညာဉ်တော်နဲ့အမှန်တကယ်တွားလာဖို့အတွက်ကိုကိုကိုပြန်ပြီးတော့မှဖခင်နဲ့အချိန်ယူဖို့လို့တယ်အာမင်အဲ့ဒါပဲ။ဟောဒီနေ့ကျွန်တော်တို့အသက်တာမှာကိုကိုတိုင်းနှုတ်ကပတ်တော်ရဲ့ဟလားဇာတိကိုခုတ်ထွင်ရှင်းလင်းခြင်းကိုခံပြီးတော့မှဝိညာဉ်တော်နဲ့အမှန်တကယ်တွားလာတော်သူတွေဖြစ်ဖို့နှုတ်ကပတ်တော်ပြေဝင်ကားပါလေ။အားလုံးကိုဘုရားသခင်စကားပြောပါစေ။